Alo, quên mình là ba. Rồi live một lúc ta trả là lên chạy bí đồ live lúc bây giờ ba. Ta thông ra đây. Ta nóng xuống ra áo ra đến đi trong này trên sắp đi vào bếp. ဒီကျွန်တော်တို့တိတ်မကြခင်ဥရောပဘောလုံးရာသီစတော့မှာဖြစ်တဲ့တခြားဥရောပဘောလုံးရာသီရဲ့အကြောင်းလေးနည်းနည်းပြောပြခြင်းလေဗျာဆိုဒီနေ့ကျွန်တော်နည်းနည်းလေးစောပါတယ်ဒါအတန်အချင်းတွေဘယ်လိုဖြစ်လဲဗျအတန်အချင်းတွေရောကောင်းလာပြန်နောက် group လေးတွေမှာလည်းများများ share ပေးကြပါလို့အလုံးတောင်းဆိုပါတယ်ကို group လေးတွေမှာ share ပေးကြပါလို့အလုံးတောင်းဆိုပါတယ်ဆိုတော့ဒါကျွန်တော်တို့ဒီကနေ့ဒါအစီအစဉ်ပေါ့ဒါ Facebook Live season မှာနာပုံမှန်ထက်တော့နည်းနည်းလေးစောတယ်ဗျအခုဆိုအခုဆိုရင်အခုဆိုရင်ကျွန်တော်တို့ဒီမှာတနာရီနဲ့မိနစ်20ရှိပြီเนาะဒါအင်္ဂလန်မှာတနာရီနဲ့20ပဲရှိသေးတယ်ဆိုမြန်မာနိုင်ငံမှာတော့တော်တော်လေးစောသေးတယ်ဗျမြန်မာနိုင်ငံမှာတော်တော်လေးစောသေးတယ်ဟုတ်ဆိုတော့ဒါကျွန်တော်တို့စိတ်ဝင်စားစရာအပြောင်းရွှေ့အကြောင်းတွေလည်းပြောပါမယ်။နောက်ကြယ်လေးတွေပေးကြတဲ့သူတွေ၊နောက်ကွန်မန့်ပေးကြတဲ့သူတွေ၊ရှယ်လုပ်ပေးကြတဲ့သူတွေအားလုံးလည်းကျေးဇူးတင်ပါတယ်။ကျွန်တော်တို့ဒီကနေ့အစီအစဉ်ကိုအဓိကပံ့ပိုးကူညီပေးတာတော့ One Spot ပါ။ဒါ One Spot ဆိုတော့ကမ္ဘာနိုင်ငံပေါင်း68နိုင်ငံပါထင်ရှားကြိုကြတဲ့နာမည်ကျော်ဘက်တင်ကုမ္ပဏီပါ။တကယ်လို့ One Spot နဲ့လက်တွဲချင်တဲ့ဆိုရင်တော့ဒါ UK Matchy ရဲ့ဒါပေးသက်တင်နေတဲ့ UKM ဆိုတဲ့ promo code ကိုသုံးနိုင်ပါတယ်။တရားရကတော့အပူ bonus တွေရယူနိုင်ပါတယ်။ဆိုတော့ကျွန်တော်တို့အပြောင်းရွှေ့နဲ့ပတ်သက်တဲ့အကြောင်းအရာတွေအများကြီးပြောစရာတော့မရှိဘူး။ဘာလို့ဆိုတော့ဒီအပိုင်းမှာကျွန်တော်တို့မျှော်လင့်ထားတဲ့အပြောင်းရွှေ့တွေအများကြီးမဖြစ်ဘူးဗျ။အဓိကတော့ယာတီစကန်ဒီလေးဖြစ်တော့ဘောလုံးကလပ်အသင်းတော်တော်များများကယာတီစကန်ဒီဆိုတော့အပြောင်းရွှေ့ထက်သူတို့ကလပ်အသင်းတွေရဲ့လက်ရှိခြေစွမ်းနေထားတွေကိုပဲအဓိကဥတည်ကြရလဲဖြစ်တယ်။အဲ့ဒီအတွက်ကြောင့်ဒါအပြောင်းရွှေ့ကတော့နည်းနည်းလေးတော့ဒါတိတ်နေတာလည်းဖြစ်တယ်။ဆိုတော့ဒါယတနာမောင်မောင်ထိုက်ကျေးဇူးတင်ပါတယ်။ဒါကြီးရဲနာမောင်မောင်ထိုက်ကျေးဇူးတင်ပါအမြဲတမ်းကျွန်တော်ချေပေးတယ်အဲဘာဖြစ်ဖြစ်ချေပေးကြတဲ့သူတို့အားလုံးလည်းကျေးဇူးတင်ပါတယ်ဆိုတော့အပြောင်းရွှေ့တဲ့ပတ်သက်လို့ကအခုလောဆယ်ပါဒါအခုတချို့သင်းတွေဆိုရင်ပြရာဒီ this ready ဖြစ်ပြီးတချို့သင်းတွေကတော့ ready မဖြစ်သေးဘူးတချို့သင်းတွေကတော့ဒါအခုချိန်ဒီကစားမသစ်တွေကိုခေါ်ဖို့လုပ်နေသလိုတချို့သင်းတွေကတော့ရာဒီသစ်တွက်ဒါဘလို့ပုံစံဘလို့ကစားကွက်နဲ့တွားမလဲဆိုပြီးတော့တိဆောက်နေကြတာရှိတယ်ဥပမာ Manchester City တို့ Liverpool တို့ Tottenham Hotspur တို့ဆိုတော်တော်လေးကိုဒါဒါချိနေစရာအချိန်နေပေါ့လီဗာပူးကတော့အစိုးရတည်းကလူအများကြီးလည်းဖြည့်လိဖြည့်ထားမရှိသလိုသူတို့ကလည်းဒါလူငယ်တယောက်နှစ်ယောက်လောက်နဲ့အဓိကကစားမ2ယောက်လောက်နဲ့သူတို့ကအဲ့လောက်ပဲဖြည့်လိဖြည့်ထားရှိတာအဲတစ်ဖက်ကဒီစပါးဆိုရင်လည်းသူတို့လိုချင်တဲ့ကစားမတွေတော်တော်များများခေါ်ထားပြီးပြီဒီကြားထဲမှာမန်စီးတီးလည်းတော်တော်လေးတောင့်တင်းထားတဲ့အချိန်မှာအခုလက်ရှိအချိန်နေရတော့ဒါဒီဒါအချိန်နေရတော့ဒါတော်တော်ကိုစိတ်ဝင်စားစရာကောင်းတဲ့အပြောင်းရွှေ့တွေဒါတော့ကြံတော့ကြံသေးတယ်ဗျအဲ့တော့ဘာဖြစ်ဖြစ်ဒါကြီးရှုအားပေးကြတဲ့ဘလုံးပီးတဲ့တွေအားလုံးကျေးဇူးတင်ပါတယ်မောင်ဟုံးငိုင်းမောင်ဟုံးငိုင်းနဲ့ကျေးဇူးတင်ပါတယ်ဆိုတော့အပြောင်းရွှေ့အကြောင်းပြောရင်လည်းအခုမပြောခင်မှာဒါမနေ့ကဆိုရင် Southpack ကိုလီဗာပူးကတကူးကူးမရှိရရှုံးသွားတယ်ဟိုတနေ့က Paris Saint-Germain ကဒါ Leo Messi တို့ဒါတော်တော်များများ
drama တွေရဲ့အတွင်းကိုတွေနဲ့နိုင်ပွဲရပြီးတော့အခု PSG ကအခုပြင်သစ်ကိုပြန်မယ်တိတ်မကြခင်မှာ Nons နဲ့ဒါပြင်သစ် Super Flag ကမယ် Liverpool က Manchester City နဲ့တိတ်မကြခင်ပါပဲကျွန်တော်30ရက်နေ့စနေနေ့ပေါ့စနေနေ့မှာဒါကံမှုရှိပါတယ်အဲ့ဒါက community တိုင်းလူပွဲရှိတယ်နောက်မနေ့ညကအင်္ဂလန်အမျိုးသမီးအသင်းကိုနဲ့ Germany အမျိုးသမီးအသင်းတို့ final တက်သွားတယ်အင်္ဂလန်ကတော့တနည်းရကံတော့ဗျာ Sweden အမျိုးသမီးအသင်းကို9ပြီးတော့ဒါ Euro 2022ရဲ့အမျိုးသမီးဘောလုံးရာသီအမျိုးသမီး final ကိုတက်သွားပြီးတော့ Germany ကလည်းအမျိုးသမီးပြိုင်ပွဲမှာပြင်သစ်ကို9လို့သူတို့လည်း final တက်သွားတယ်ဆိုတော့ final က Sunday မှာ London မြို့က Wembley ကွန်းမှာလုပ်မှာဆိုတော့မူလကဒီလိုပွဲတွေကိုဒီ community ပွဲကို London မြို့မှာပဲလုပ်လို့ရှိပါတယ်ဒါပေမဲ့အခုကအမျိုးသမီးပြိုင်ပွဲရဲ့ဘောလုံးပွဲရှိတဲ့အတွက်ကြောင့်ဒါကျွန်တော်တို့ Leicester City ရဲ့ King Power မှာပြောင်းလဲကျင်းပမှာဖြစ်ပါတယ်ဆိုတော့ဘာပဲဖြစ်ဖြစ်ဒါစနေနေ့ညပိုင်းမှာ Manchester City နဲ့ Liverpool ရဲ့ community တိုင်းလူပွဲရာသီအဖွင့်ပွဲရှိတယ်ပြီးတာနဲ့တနင်္ဂနွေနေ့မှာတော့ဒါအင်္ဂလန်အမျိုးသမီးလေဝင်းစင်အသင်းနဲ့ Germany အမျိုးသမီးလေဝင်းစင်အသင်းရဲ့ Euro 2022အမျိုးသမီး final ရှိပါတယ်ဒါအပြင်တိတ်မကြခင်မှာဥရောပပွဲစဉ်တွေရဲ့ပွဲစဉ်တော်တော်များများပြန်လာတော့မှာဖြစ်တယ်ဒါအခုလောဆယ်မှာကျွန်တော်တို့ဒါအပြောင်းရွှေ့တဲ့မှာတော့အခုနည်းနည်းဟော့နေတာကအကြီး Cristiano Ronaldo ရဲ့အပြောင်းရွှေ့လေးနည်းနည်းဟော့နေတယ်။နောက် FC Barcelona ရဲ့အခြေအနေအပါဝင် Chelsea ရဲ့နောက်ထပ်ပြစ်မှတ်တွေဘယ်သူဖြစ်မလဲ။တစ်ဖက်ကရော Liverpool တို့ Tottenham တို့ကရောနောက်ထပ်ကစားသမားတွေဝယ်ဖို့ရှိလား။ Arsenal နဲ့ဒါတစ်ဖက်ကဒီ Spurs တွေရဲ့အခြေအနေကရောဘယ်လိုရှိလဲဆိုတဲ့အကြောင်းတွေကိုဆွေးနွေးသုံးသပ်တင်ဆက်သွားမှာဖြစ်ပါတယ်။ဆိုတော့ကျွန်တော်တို့ဒါလက်ရှိအခြေအနေကကျွန်တော်တို့နံပါတ်1အနေနဲ့ပြောရင် Tottenham အကြောင်းအရင်ပြောချင်တယ် Tottenham မှာအခုတိတ်ထူးထူးခြားခြားဘာမှမရှိဘူးအဝင်ကတော့တော်တော်လေးကိုရှားရတယ်ဗျဘာမှကိုမဝင်တော့တဲ့အနေအထားမျိုးရှိတယ်ဒါပေမဲ့ Spurs အသင်းမှာအဓိကပြဿနာက Harry Kane နဲ့ပတ်သက်တဲ့သတင်းတွေတောက်လျှောက်တက်နေတယ် Kane ကဒီနေ့မှာ29နှစ်ရှိပြီဆိုတော့29နှစ်ရှိတဲ့ Harry Kane ကိုလိုချင်တဲ့ကလပ်တွေအများကြီးပဲအဲ့ထက်မှာ Manchester City ကပြီးခဲ့တဲ့နေရာဒီတုန်းကတောက်လျှောက်လိုက်ခဲ့ပြီးတော့ဗာအခုတော့ဒီ Tottenham တိုက်စစ်မှုကို Bayern Munich ကစိတ်ဝင်စားတယ်ဆိုတော့ဒူလိုသတင်းလေးတွေကြားနေတယ်။တစ်ဖက်မှာတော့အခြား target အထင်းနဲ့မှာ Chelsea တင်းက Kane ကိုခေါ်ချင်တယ်ဆိုတော့အကြောင်းလေးတွေလည်းသတင်းတွေတက်နေတယ်။ဆိုတော့ဒါလက်ရှိအခြေအနေကတော့ဒါကျွန်တော်တို့ဒါဟိုဖြစ်နိုင်ခြေကိုပြန်ကြည့်တဲ့အခါ Tottenham ကသူတို့ရဲ့29နှစ်ရဲ့အင်္ဂလန်အသင်းကောင်းဆောင်ကိုဘလို့နီးနဲ့မှရောင်းချမှာပေါ့ဘူး။ Bayern Munich point of view ကကြည့်ရင်သူတို့ကဒီဆာဒီယိုမာနေကိုခေါ်ထားပေမဲ့လေစန်တာဖော်ဝတ်ဆစ်ဆစ်ကိုလိုချင်တဲ့အတွက်ကိန်းကိုကြိုးစားကောင်းကြိုးစားနိုင်တယ်ဆိုတဲ့သတင်းတွေလည်းတက်တယ်ဒါပေမဲ့အဲ့လောက်မလွယ်ဘူးဆိုတော့ဒါအပြောင်းရွှေ့ကတန်းတရာနဲ့အထက်ပေးရမယ်အပြောင်းရွှေ့မျိုးဖြစ်နိုင်လို့ထော့တန်ကိုတိုင်ကလည်းသူတို့အသင်းကောင်းသူတို့ရဲ့ကွင်တိုက်စစ်မှုကိုခေါ်ဖို့ရောင်းဖို့ဆိုတော့အမတန်ခက်တယ်ဒါပေမဲ့ဒါချယ်ဆီကတော့ဒါစိတ်ဝင်စားတယ်ဆိုတဲ့သတင်းချိုတက်ထားပေမဲ့လက်ရှိကျွန်တော်အမြင်တော့ဟာရီကိန်းရဲ့လက်ရှိအခြေအနေကအသင်းပြောင်းဖို့ထက်ဒီသင်းမှာပဲဒါဆက်ပြီးတော့စောင့်ကြည့်ရမယ်အနေထားဖြစ်လို့သူကိုယ်တိုင်လည်းအသင်းပြောင်းဖို့ခက်တယ်ဒါဆူလေးကျူးတက်ပါတယ်ဒါကြည့်ပြီးတဲ့အတွက်ကြောင့်ဒါအဲ့ဒီအချိန်မှာထော့တန်အသင်းဘက်ကဒါသူတို့ရဲ့ဒါတိုက်စစ်မှုကိုတေချာပေါက်ဆက်ထိန်းမှာတော့တေချာတယ်ဒါစပယ်အနေနဲ့လေဒါမနစ်ကချန်ပီယံလိဝင်လာတာမှထိန်းနိုင်ခဲ့တာဗျာဒီနေ့ချန်ပီယံလိဝင်ထားတော့ကိန်းကတေချာပေါက်ကိုစပယ်မှာဆက်ရှိဖို့များတယ်ဒါမဲ့ဘိုင်ယန်မြူးနစ်အသင်းနဲ့ချယ်ဆီအသင်းကစိတ်ဝင်စားတယ်ဆိုတဲ့သတင်းတွေကတော့တောက်လျှောက်တက်နေတယ်ဒါကတော့လက်ရှိအခြေအနေကထော့တန်ပေါ့ဆိုတော့ထော့တန်ကအခု Jeffrey Tanganga က AC Milan အသင်းနဲ့အငှားပြောင်းဖို့ဆွေးနွေးမှုတွေပြုလုပ်နေတယ်တစ်ဖက်မှာချော့ထော့တန်ဟာကွင်းလေကစားသမားတယောက်ဖြစ်တဲ့ဒီ Nicolò Zaniolo ဆိုတဲ့ Roma ကွင်းလေကစားသမားကို City ထိပ်သီးကလပ်က Euro 50ပေါင်52တန်သတ်မှတ်ထားတယ် Spaniard Antonio Conte ကလိုချင်တယ်ဆိုတော့ကစားသမားတယောက်အလိုက်ပေးပြီးတော့ဒီဒါဒီခေါ်ယူဖို့ကြိုးပမ်းမယ်ဆိုတဲ့သတင်းတွေတောက်လျှောက်တက်နေတယ်ဒါပေမဲ့ Juventus ကလည်းဒီစားမောက်ကိုလိုက်နေတဲ့အတွက်ဒီအခြေအနေကတော့ကျွန်တော်ထပ်ပြီးစောင့်ကြည့်ရမှာဖြစ်တယ်ဒါပေမဲ့ Tottenham ဟာဒါ Zaniolo ကိုသူတို့အသေးအံလိုက်နေတာတော့အမှန်ပဲ Antonio Conte အကြိုက်ပေါ့ဒါလက်ရှိအခြေအနေကဒါပေမဲ့တခြားအပြောင်းရွှေ့တဲ့မှာတော့တိတ်ပြီးထူးထူးခြားဖြစ်လာဖို့တော့မရှိတော့ဘူးဒါလက်ရှိအခြေအနေကဒီ Spurs အသင်းရဲ့လက်ရှိအပြောင်းရွှေ့ကိုကြည့်ရင် Conte ကျင်းနဲ့လောက်တဲ့အပြောင်းရွှေ့မျိုးလို့ကျွန်တော်တို့သူတို့ယူဆထားပုံရတယ်အဲ့အတွက်ကြောင့်နောက်ထပ်အသစ်တွေထပ်ရောက်ဖို့နောက်ထပ်အသစ်တွေထပ်ခေါ်ဖို့ထက်လက်ရှိကစားသမားအချို့ရောင်းထုတ်ပြီးမှပဲနောက်ထပ်ကစားသမားတွေခေါ်နိုင်မဲ့အခြေအနေမျိုးတည်င်းတက်ကောင်းတက်နိုင်တယ်ဒါပေမဲ့လက်ပလော့အခြေအနေကတော့ Tottenham Hotspur ရဲ့အခြေအနေကတိတ်ပြီးတော့မထူးမခြားပဲဒါအပြောင်းရွှေ့အဖြစ်ကျွန်တော်တို့ဖြစ်နိုင်ကြရဗျာခန်စစ်က Davinson Sanchez တို့တစ်ဖက်ကဒီ Emerson Royal တို့ Tanganga တို့လိုကစားသမားတွေတော်တော်များများဒါအပြောင်းလည်းဖြစ်သွားနိုင်လို့ဟာရီဝင်းတို့ဘာလို့ထွက်သွားနိုင်လဲဒါပေမဲ့ကိန်းကစားသမားတယောက်လုံးထွက်သွားဖို့ဆိုတော့အမတန်ခက်တယ်
ဒါစပါးအသင်းရဲ့လက်ရှိချင်းဒီကမန်ချက်စတာစီးတီးကိုကြည့်တဲ့အခါမှာဘယ်လောက်ခံလူအတွက်ဒါမတ်ကူဂရဲလာကိုလိုတာတော့မှန်နေကူဂရဲလာကိုလိုချင်တဲ့အဓိကအချက်ကတော့ဇင်ချန်ကူကိုရောင်းထုတ်တာလည်းပါသလိုလက်ရှိဒီဖန်ဘယ်တောင်ပါမှာဒီတပ်ပိုကောင်းတဲ့ကစားမရဖွဲ့စည်းချင်တာဒါပေမဲ့ခတ်တာကမန်ချက်စတာစီးတီးကတန်30တက်ပိုမပေးဘူးအဲ့ဒါကို Brighton ကတန်50တောင်းထားတော့ City ကဇင်တို့မပေးကျင်တဲ့သဘောဖြစ်သွားတယ်ဆိုတော့ Brighton ရှိကနေ Maxima တန်30ပဲပေးမယ်ဆိုတဲ့အခြေအနေကြောင့်ဒီပြောင်းရွှေ့ကအထင်တလောက်မနည်းဆက်ဘူးဖြစ်တယ်ဆိုတော့ City ကအဲ့ကောင်ရဲ့ Plan B အနေနဲ့အခု Benfica ရဲ့ Brazil နောက်ခံလူ Alex ဒီLS Meltou လို့လာပါလားမသိပြ Arsenal ကတော်တော်လေးစိတ်ဝင်စားတဲ့ကစားမအဲ့ကစားမတယောက်ကိုတော့သူတို့စိတ်ဝင်စားတယ်ဒါပေမဲ့အဲ့ကစားမကိုလည်းတန်း30လောက်တောင်းထားတယ် Manchester City ကအခုဒါ Plan B Plan C နေနဲ့ဘယ်တောင်းမှကစားမတယောက်ရှိတယ်ဒီကြားထဲမှာဒါမလို့အပ်တော့မသိဘူးဒါဒီတိုက်စစ်ပိုင်းကပဲဖြစ်ဖြစ်ဒါကွန်းလေကတယောက်ယောက်လို့တော့သူတို့ target ထားနိုင်တယ်ဒီနေရာမှာ Bernardo Silva ရဲ့အပြောင်းရွှေ့များတကယ်လို့ FC Barcelona ကခေါ်ယူဖို့ကြိုးစားသွားရင်တော့ Silva နေရာမှာအစားထိုးဖို့အတွက်ဒီလီယွန်ရဲ့တိုက်စစ်မှုဒါကွန်းလေတိုက်စစ်မှုဖြစ်တဲ့လူကတ်စ်ပကက်တာကိုခေါ်ဖို့လုပ်နေတယ်ဆိုတော့ဒါလက်ရှိအခြေအနေကတော့ဒါအခြေအနေကတော်တော်လေးတော့စိတ်ဝင်စားစရာဖြစ်တယ်ဆိုတော့မန်စီးတီးကတိတ်ပြီးတော့မရှိတော့ဘူးဆိုတော့စန်တာဘက်ပိုဇီရှင်ကလည်းကျွန်တော်အထင်တော့သူတို့အပြောင်းလဲမလုပ်နိုင်သလိုဒါဘဲတောင်ပန်တယောက်လောက်ပဲသူတို့ maybe အသစ်ခေါ်မယ်ပြီးရင်တိုက်စစ်ပိုင်းမှာတော့ဒါသူတို့လုံလောက်ပြီးသားဖြစ်တဲ့အခါ maybe သူတို့တောင်မှကစားမများတယောက်ခေါ်သွားမလားပေါ့ဒါ City ဘက်ကလက်ရှိကြည့်တာပေါ့ကျွန်တော်အမြင်ရ City ကအတောင်တင်းဆုံးလူစင်းကိုပိုင်ဆိုင်ထားတဲ့အတွက်ကြောင့်တိတ်တော့ထူးထူးခြားခြားတော့မလိုတော့ဘူးလို့ကျွန်တော်မြင်တယ်အဲ Grimaldo ဟုတ်တယ် Grimaldo အဲ့ကစားမကောင်းလားမကောင်းလားမသိ Arsenal လည်းလိုက်တော့လိုက်တယ်ဗျတကယ်လို့ဈေးချန်ကိုမရရင်ဆိုပြီးတော့ Arsenal ကလိုက်သေးတယ်ဗျဈေးကတန်း30လောက်အစကကျွန်တော်တို့ထင်တာ5 6တန်းလောက်ပဲရှိတာအခုကဘလို့လို့တန်း30ဖြစ်သွားလို့ကျွန်တော်ကြည့်တဲ့ report ထဲမှာတန်း30ပဲတောင်းနေလို့တန်း30ဆိုတော့များတယ်ဗျအဲ့ဒါဆိုရင်တော့ကျွန်တော်အမြင်တော့ City ကခူဂရဲလာပဲခေါ်သင့်တယ်ခူဂရဲလာက50တော့များတယ်ဗျကျွန်တော်အထင်တော့30နဲ့40ကြားလောက်ပေးရင်လည်းမဆိုးဗျဒါမဆိုးဒါကျွန်တော်အမြင်ပေါ့ဒါအခုဆိုရင်ဒါ Christian Eriksen ကကျွန်တော်14ဗျကျွန်တော်ခုနတွေ့တာတော့မနေ့ရက်လည်းတွေ့တာဗျအခုမှဒါဓာတ်ပုံနဲ့တက်တာမနေ့က Christian Eriksen ကကျွန်တော်14 Jesse Lingard ဝတ်တဲ့နံပါတ်ပြီးတော့မှဒီ Paul Pogba ရဲ့နံပါတ်6ကို Lisandro Martinez ဝတ်မယ်ဗျဒါအခုလောဆယ်ကျွန်တော်တွေ့ထားတယ်လေဒါတွေ့ထားတာပေါ့ဒါအခုဒါ Man City နေနဲ့ကစားမအသစ်ဝင်မလားဆိုတော့ကျွန်တော်အထင်တော့ဒါခုဒီဘဲတောင်းပန်းကစားမတယောက်လောက်ပဲသူတို့အစားထိုးဖို့တော့သူတို့ဝဲကောင်းဝဲမယ်ကြံတာတွေကတော့သူတို့တိတ်ပြီးထူးခြားခြားဝဲမဲ့ပုံမပေါ်တော့ဘူး။ဘာလို့လဲဆိုတော့ City ရဲ့လူစင်းကတော်တော်လေးတိုက်ထားတောက်တင်းနေတဲ့အတွက်ကြောင့်သူတို့တိတ်ပြီးတော့ထူးခြားခြားကြီးတော့ခေါ်ပါတော့ပေါ့ဘူး။ဒါပေမဲ့ maybe ကျွန်တော်တို့ Manchester City ကအခုယာတီကစားနေနေမှာဒီအခု Orchestra အတွင်းအလားမကုန်ကန်ဒီမှာလက်ရှိအခြေအနေကိုကြည့်ပြီးတော့အပြောင်းလဲတွေများထပ်လုပ်ပြီးတော့ကစားမသိခေါ်မလား။ဒါပေမဲ့လက်ရှိအနေထားရ Sofa အနေထားရတော့မလိုဘူးဗျ။လူစင်းတောက်တယ်ဒါပေမဲ့ကျွန်တော်တို့ report တွေကတော့ Bernardo Silva ကထွက်သွားခဲ့ရင် Lucas Paqueta ကိုခေါ်မယ်ဆိုတဲ့သတင်းတော့တက်နေတယ်ဆိုတော့ Bernardo Silva ကိုထွက်သွားရအောင်လဲ Barcelona ကအဲ့လောက်ဒီကိုငွေပေးနိုင်ပါစဉ်းစားတာပေါ့ဗျာဒါပေမဲ့ City ဘက်က plan ပြီးတော့ထားတာပေါ့ Silva ထွက်ရင် Lucas Paqueta ကိုခေါ်မယ်လို့ပြောထားတယ်ဒါပေမဲ့တခြားအပိုင်းမှာတော့ City အဲ့လောက်ကြီးတော့ပြဿနာမရှိဘူးဆိုတော့ DRD မှာ Manchester City ကအသင်းကောင်းဆောင်ဖြစ်ရွေးဖို့လည်းရှိသေးတယ် Fernandinho ထွက်သွားတဲ့အချိန်မှာဒုတိယအသင်းကောင်းဆောင်ဖြစ်တဲ့ Ekai Gundogan တတိယအသင်းကောင်းဆောင်ဖြစ်တဲ့ဒီဘယ်လိုပြောမလဲ Ruben Dias နဲ့ Kevin De Bruyne ကဟိုပါပေါ့ဒီနောက်ဆုံးပေါ့ဒါပေမဲ့ကျွန်တော်အမြင်တော့ကျွန်တော်သာဆိုရင်ပြဒါကျွန်တော်သာဆိုရင် De Bruyne ကိုအသင်းကောင်းဆောင်ပေးလိုက်တယ် Gundogan ကိုဒုတိယနေရာမှာပထားပြီးတော့မှာနောက်ဆုံးတစ်ယောက်ကတော့အခြေအနေပေါ့နောက်ဆုံးတစ်ယောက်ကတော့ဒါဒီ Gundogan အထက်တခြားတစ်ယောက်ပေါ့ဗျဒါကျွန်တော်အမြင်ပေါ့ဒါဒီ De Bruyne ကတော့အသေးကောင်းဆုံးလက်ပတ်နေဆိုပိုကောင်းတယ်အဲသူကလက်ရှိအခြေအနေအရန်လဲကောင်းပါတယ်ဒါပေမဲ့ Kevin De Bruyne ကအသေးကောင်းဆုံးလက်ပတ်နေဆိုပိုကောင်းတယ်ဒါကြောင့်ကျွန်တော်အမြင်တော့ Kevin De Bruyne ကိုကျွန်တော်အသေးကောင်းဆုံးပေးသင့်တယ်ဒါပေမဲ့ဟိုတနေ့ကကစားခဲ့တဲ့ခြေစားပွဲတွေကိုကြည့်ပြီးတော့ De Bruyne ကိုသူတို့အသေးကောင်းဆုံးမပေးထားဘူးဗျအဲဘယ်သူပေးထားလဲဆိုတော့ DS ကိုပေးထားတွေ့ရတယ်ဆိုတော့ပြောဖို့တော့ခက်တယ်ဒါပေမဲ့ Pep Guardiola ဘယ်လိုပေါ်လဲသူတို့က Man City အသေးကောင်းဆုံးယူတာရှင်းတယ်ဗျသူကကစားမတွေကိုမဲပေးကြတယ်ကစားမတွေဝင်တဲ့အားလုံးကိုမဲပေးပြီးတော့မှအသင်းကောင်းဆောင်ဘသူဖြစ်တယ်လဲဆိုတဲ့အနေထားမျိုးကိုအနေထားမျိုးကိုလိုတာပေါ့ဒါလက်ရှိချိန်တည်းကအရူဟိုကတော့မရပါဘူးကျွန်တော်ပြောပြမယ်အရူဟိုအရာအရူဟိုလို့တော့မထွက်အရာဟိုလို့ထွက်တာ
ဘယ်ဥရုဂွေးနောက်ခံလို့ဘယ်ရမလဲဘာဆိုနာရဲ့ main လေဂျာဗီကအရွာဟိုနဲ့ဟိုဘက်ကဘာလုပ်လဲဒီအဲကွန်ဒေကိုတည်ကစားခြင်းလို့အဲ့မြောက်ကိုအဓိကထားပြီးတော့လုံးချင်တဲ့ကြောင့်ကွန်ဒေကိုခေါ်တာလေပြီးတော့ Manchester United ကစန်တာဘက်မလိုတော့ဘူးလေသူတို့မှလည်းလူအများကြီးရှိနေတာသူတို့မှပဲအခု Eric Bailly နဲ့ Fee Jones တော့မထွက်သေးဘူး Axel Tuanzebe လည်းမထွက်သေးဘူးအဲ့ဒါကိုမှမှသူတို့နောက်ထပ်၄ယောက်ရှိသေးတယ်စန်တာဘက်ကြီးပဲ9ယောက်ရှိတယ်ဆိုတော့အဲ့စန်တာဘက်တွေ9ယောက်လုံးထွက်သွားလို့တယောက်3ယောက်လောက်4ယောက်လောက်ထွက်သွားတော့မှဖြစ်နိုင်ချေရှိတယ်ဒါပေမဲ့အရန်မဖြစ်နိုင်ဘူးဗျာအဲ့ဒါတွေကကောလာဟာလာတဲ့နေ့ဒါဒီဥရုဂွေးနောက်ခံလူ Araujo ကဘာဆိုနာကထွက်ဖို့ဆိုအမတန်ခက်တယ်ဘာလို့ဆိုတော့ तू ကပူပူနွေ့နွေ့စာချုပ်လဲချုပ်ထားတာပြီးတော့ဘာဆိုနာကိုယ်တိုင်ကဒါခွန်တေးနဲ့တွဲပြီးတော့ဘာဆိုနာရဲ့အနာကက်ခံစစ်ပေါ့ဆိုတော့ Araujo က22နှစ်ခွန်တေးက23နှစ်သူတို့နှစ်ယောက်ကိုရီရှိတွဲဖို့လုပ်ထားတဲ့ကြောင့်ဒီပြောင်းရွှေ့ကအမတန်ခက်တယ်ဒါဒါလက်ရှိအခြေအနေပေါ့ဆိုတော့ခုန Manchester City ကြောင့်ဆက်ပြောရင်းနဲ့ပေါ့တိတ်တော့ထူးခြားမရှိဘူးဒါပေမဲ့ City ဟာတော်တော်လေးတော့ strong ဖြစ်တယ်ပေါ့ဒါကျွန်တော်သင်ခဲ့ချင်တာကဒါ City ရဲ့ဒါဘယ်လိုပြောမလဲဒီဒီမြူကာဆယ်နဲ့ဖွဲ့တော့ဝင်ထားတယ်မင်းတော့မကြည့်တယ်လို့ City ကနိုင်ပါပဲဆိုတော့မဟုတ်ဘူးတဲ့သူကတော့မြူကာဆယ်ပြိတ္တဆော်လေဟုတ်အဲ့လိုမျိုးဒါလက်ရှိအခြေအနေကတစ်ဖက်ကကျွန်တော်လစ်ဗာပူးကြီးတဲ့ခါမှာလစ်ဗာပူးကအခုအပြောင်းရွှေ့တိုင်းမှာဒီတိုင်းပဲဗျသူတို့ကအစောစီးဈေးကွက်ဆလောက်ပြီဆိုတော့ねသူတို့ကခတ်တော့ခတ်တော့လှုပ်ရှားတယ်ဗျဓာတ်လျှောက်လှုပ်ရှားတာဈေးကွက်ရှာပြီဆိုတော့အဲဈေးကွက်လေးစပြီးတော့အလဲတော့ရောက်ပြီဆိုသူတို့ကပြန်ငြိမ်သွားတယ်ပြီးရင်သူတို့လိုချင်တဲ့ကစားသမားတွေကိုဒါရပြီးသွားလို့ရှိရင်လေဘူးကပြန်ငြိမ်သွားအဲ့ဒါလီဗာပူးရဲ့ခေဆက်ဆက်သွားနေတယ်အခုအထူးသဖြင့်ယာဂန်ကလော့လက်ထက်ဒါဒီတော်တော်များများကိုကြည့်ဒီပုံစံပဲသူတို့လိုချင်တဲ့ကစားသမား1ယောက်2ယောက်3ယောက်ကိုသူတို့ရောက်အောင်ခေါ်လိုက်တယ်ပြီးတာနဲ့သူတို့အေးအေးဆေးနေတယ်မလိုအပ်ဘူးလို့ထင်နေကြတော့သူမလုပ်ဘူးပြီးတော့မှသူတို့တကယ်တမ်းတကယ်လိုလားပြီဆိုတဲ့အခါကျမှထွက်ကောင်းထွက်လိမ့်မယ်ဒါပေမဲ့ကျွန်တော်အထင်တော့လီဗာပူးနောက်ထပ်ကစားသမားတည်ဝဲဖို့ဆိုတာကကျွန်တော်ပြောလို့ပေါ့ကွင်းလေကကစားသမားတယောက်ယောက် injury ဖြစ်တာအဲ့ injury တော့မှကာလာရှီ injury လောက်ပေါ့ကာလာတို injury ဆိုသူတို့အဲ့လောက်စိတ်ဝင်စားမှာမဟုတ်ဆိုတော့တေးကြတာတော့လီဗာပူးရှိရတဲ့ကစားသမားအသစ်ထပ်ဝဲဖို့ကစားသမားတစ်ထပ်ရောက်ဖို့ကတော့လီဗာပူးကတော်တော်လေးနေတယ်ကျွန်တော်ဖြစ်နိုင်ချေရှိတာလီဗာပူးကကစားသမားအသစ်မဝဲတော့ဘူးဆိုတော့ဒါဝင်နူးညက်ရှိမယ်ဒီဒါဝင်နူးညက်အကြောင်းတော့ဟိုတနေ့ကဒါလီဗာပူးရဲ့လက်ထောက်နီးပြားအနေနဲ့ဒါယာဂန်ကလော့တို့ပြောခဲ့တာပေါ့အဲ့တော့မှတ်မှတ်ရပြီးခဲ့တဲ့နှစ်ဇန်နဝါရီကာလမှာတဲ့အဲပေါ်တူဂစားမားကိုဒါဝင်နူးနဲ့တော့ဖြစ်တယ်လူးစ်ဒီယက်စ်နဲ့ပတ်သက်လို့ပေါ်တူဂစားမားကိုလီဗာပူးကခေါ်ဖို့အစီအစဉ်မရှိဘူးစိတ်ဝင်စားတာတော့ကြာပြီဒါပေမဲ့စိတ်ဝင်စားတာကြာပြီမဲ့အဲ့ဒီဂစားမားကိုသူတို့အဲ့လောက်ကြီးမဟုတ်ဘူးအဲ့ဒီအချိန်မှာထော်တနမ်ဟော့စပါကရအောင်ညှိတာညှိတော့တောင်းရှောင်းညှိတဲ့ခါမှာဂစားမားကိုပြောင်းရွှေ့ကြီးလဲသဘောတူတယ်ပို့ကိုဆိုင်ရဲ့သဘောတူညီမှုလဲရတယ်နှစ်ဖက်ကြားက agreement နဲ့အားလုံးပြီးသွားပြီfinalize လုပ်တဲ့အချိန်လေးပဲကြံတော့တဲ့အချိန်မှာ Jurgen Klopp နဲ့ Jurgen Klopp နဲ့လက်ထောက်နီးပြားက Luis Diaz နဲ့ personal ဟိုဟာပေါ့ private အနေနဲ့ဖုန်း5မိနစ်ပဲပြောတယ်5မိနစ်ပြောပြီးတော့သူရဲ့ project တွေကိုခြားပြတယ်ဆိုတော့ Klopp ရဲ့ Klopp ရဲ့လက်ထောက်နီးပြားပေါ့အဲ့တော့ pub du lan တွေသူ့ရဲ့နာမည်နာမည်ကအဲ့သူတို့နှစ်ယောက်ကဒါဒီလိုမျိုးခြားပြတယ်ခြားပြပြီးတော့မှ Luis Diaz ကိုဘာလို့ဆိုတော့အဲ့အချိန်မှာ Tottenham အားလုံးဒန်တီဖြစ်ပြီးမိနစ်ပိုင်းအတွင်းမှာခေါ်တော့မယ်အဲဒီအလုံးစုံတညပဲဗျာနောက်နေ့ကျရင်စပါအခြေတေချာပေါက်ကြည့်ကြတော့အဲ့ဒါကိုဒါရလီဗာပူးဘက်ကဖြတ်ပွင့်ပြီးတော့ဒီကစားသမားတွေအားလုံးပြီးတော့နောက်လီဗာပူးကစပါညှိထားတဲ့ပြောင်းရွှေ့ကြီးအားလုံးကိုမတ်လုပ်လိုက်ပြီးတော့ဒါပေါ်တူကာလာပေးတဲ့အချိန်မှာကစားသမားကယာဂန်ကလော့နဲ့စကားပြောအပြီးမှာဆုံးဖြတ်ချက်ပြောင်းပြီးတော့ထော်တနမ်ဟော့စပါမဟုတ်ဘဲနဲ့ဒါလီဗာပူးကိုပြောင်းသွားတယ်အဲ့ဒါနဲ့ပဲဒါနောက်ဆုံးမှာဒီပြောင်းရွှေ့ကဒါမဖြစ်သွားလဲဆိုတော့ဒါလီဗာပူးရှိမရောက်ပဲထော်တနမ်ရှိရောက်သွားတယ်ဆိုတော့ဒါထော်တနမ်ရှိရောက်သွားတယ်ဆိုတော့ဒါလီဗာပူးနေနဲ့ကျွန်တော်အမြင်တော့ဒါနောက်ထပ်တိုက်စစ်မှုဝယ်ဖို့မရှိဘူးဒါပေမဲ့သူတို့ရဲ့တိုက်စစ်မှုရောဘတ်တိုဖမီနိုကတော့အသင်းပြောင်းသွားနိုင်ခြင်းရှိတယ်ဘာလို့ဆိုတော့ဖမီနိုရဲ့အေဂျင့်ကိုလည်းပြောထားတဲ့စကားရှိတယ်သူကစားမကပြီးခဲ့တဲ့ရာသီမှာလည်းသူတို့ပွဲထွက်ခွင့်က10ပွဲပဲရတယ်အဲ့ထက်မှမှအများသောအားဖြင့်အရန်ဖြစ်ကစားရတာနောက်ဒီလက်ရှိကမ္ဘာဖလားကန်တော့မဲ့ World Cup ရှိတဲ့လက်ချန်ရာသီ3လ4လအတွင်းမှာကစားခွင့်ရဖို့လိုအပ်တယ်ကစားခွင့်ရဖို့လိုအပ်တဲ့အတွက်ကြောင့်သူကလီဗာပူးအသစ်မှာဆက်နေရင်သူတေချာပေါက်ကစားခွင့်ရမှာမဟုတ်သူအရန်နဲ့ပဲဝင်ရမှာဆိုတော့လက်ရှိဘရာဇီးလ်မှာကအထောင်တိုက်စစ်မှုဖြစ်ဒါအခုကျွန်တော်တို့သိထားတာเนาะဒါလူကတ်စ်ပကက်တာကိုမတုံးဘူးဥပမာဒီဂါဘရီယယ်ဘာဘိုးစာရှိတယ်ဂါဘရီယယ်ဂျေဆူးရှိမယ်ပြီးရင်ဖမီနိုရှိမယ်အဲမေဘီခါလိုက်ကြရင်ဒါသူတို့ဒီအထောင်တိုက်စစ်မှုဖြစ်နေမှာလဲတုံးကောင်းတုံးနိုင်တယ်ဆိုတော့ဒီလိုအချိန်မှာဘရာဇီးလ်မှာသူ့မှာနေရာရဖို့ခက်လာဆိုတော့ဘရာဇီးလ်ရဲ့တိုက်စစ်မှုကြီးပဲ6ယောက်လောက်ရှိတယ်
Tao Mamabe, Rafinha, she did, Anthony, she did, being Rodrigo, she did, Vinicius Junior, she did, Arabian, Philip, continue, she did, Arabian, go to the Richarlison, she did, being Gabriel Jesus, she did, Barbosa, she did, Xamari, I'm your Brazil, so, the Blume, Tati, Nene, Brazil, my Yurekama, Firmino, Pagines, Firmino, Adugra, Agent Grand Biotare, Juventus, and Bianchi, Pilan, and Little Piotare, Idrajo, Juventus, get a Bianchi, Hakuro, the Majuru, Tanasene, the Juventus, Summit, Lotarajo, D. Bianchi, Pilan, and Bushide, Pina, and Gigale, Totoli, Miare, Tame, Roberto Firmino, your final decision will sound it. Aragaro, Roberto Firmino, Firmino, Ga, Jagaglo, Miauki, now so Jenny, Exama, Pibido, a Twitcho, a Miazo, Chitty, Tabi Mele, a Chini, Yarajano, Tabi, Sound Giama, Pibime, Baluchini, Shim, Legend, Sound Yame, Rame, Roberto Firmino, Ha, Libabu, Digo, Conanicha, Casage, Pima, Sonqua, Dwabu, Miari, Naku, Leshi, a Chini, Bo, Juventus, Ga, Ya, on Coro, Corni, Juventus, Ga, and Matima Bene, Mazo, Dro, Popo, by injury, Pieduardo. Richardson and she did Popo by injury pit to Arakaja, Babi Dolores or through the Atletico Madriga Saugu, Comla, so we do Galantari of Fatushi day. Now, Paris Saint Germain, Queen Exama, the Bluegum, Leon Paredes, who Galantara and she did, Galantara and she did. So, Juventus got Queen option in my she did. I tell my own Ramsey go through Sajo Pialabi, Adrian Robbio's got a Tobu Miare, that Dijama Tottenham say was at a McCandy, so the American Queen Exama, she did it. Exama got. Let's see, my spell at the release was I may. A cool Juventus, my popa, Tayadore, to exama at them, my son, me. So, Dinia, my Juventus, the name, the Sauru, the Leon Paredes, or Luxama, we could tap you sound Giabo, she de Chima, Leshi, Chiniaro, that General Sinsarbo, the Juventus can a piano little bit of Mapina, Juventus have put on down the one in it. The Yellow Yabia, the Firmino let Tayao may, gonna Paredes to. They now that the only other tail is Juventus totally down at the name of party. I could allow them my Juventus got Tolade, the Aaron Ramsey got Northern Forest, and soon we need to read it. Then Forest got a good allow them a gamma set the out court, Habibi. And now take the Amari Kobu Loni, they stick Kuba, Dinga, Aku, Toto, Miamiago, the Tanta, Dinga, Matotogu, the Bluebom, the Lotari, Down Street, and Matotogu, Lotari, at the Impede, the Leshi, Chinia, Chinotin, or Liverpool in it, the Firmino, Tobidoma, now take the out of the through, maybe through Quinn at the out of the Shagon Shan, and I mean Leshi, Chiniado, the Toto Lido, Pinaji, Nede, the Liverpool, at the Leshi, Chinibo, to the Pama, the primarily at the Nimapio, and now Kuga. The remedy thing of remedy got who see Guyana drain 20 do the Paca Danny Savaios get a down shui the guy remedy a Rainier Sure Chatty Lee Bawin remedy examarable. That may what the nigga violated the drinkable bar, Nibia Carlo Ancelotti a bar violas row. Let's see remedy a thing half money card that put down dinner at the empty day to a Xama at the taco boot to Baga Malu Apulu to Sutari. So I check out remedy be that you need to the CBS level. The man through Corona Xamaria let the gay gown of ya. The Kazima Antonio Rudigago Yatare, Gulema Shumani Yatare Chima. Remedy got Tyson Mutia Bellura. The ghetto Tyson Mutia of the Tayaga to the Lake Gowney. So Mario no DSO Baru di Xamaria, he do a Palama Shida Mobu. The ghetto mia. The yellow remedy got the center forward the yellow mia giant ball. The man Carlo Ancelotti ga Edit has a goal, force number 9 pose, and Chesima Antonio Conte don't get a pose at a time to be a Sinza Tari at work. The Dyson Mumaya and Le Benzima, Jean Pierre Hazago, Tagon Tan in it. I met Deja Raro, Remetri, Leshi Luzima, Genora, so ye Remetri Ma, Yadawa Male, the Danny Gavahane, Lucas Vasquez, Shido, Alaji Malu, Ube. My feminine loom, so ye Remetri got Dyson Mualui, Jenna position, Baba Malu, Guduma Tibu go to a counter bida. Beta Mama, Florent Mendy Shide, Luai Nacho Fernandez Gazana name, David Alaba Shide, Santa Bamba, Alaba Shime, Eta Militao Shime, Pirane, B. Antonio Riga Shime, Nacho Le Santa Bamba Wingazana name, so deposition is totally down. Aitema Nacho Sui, Eta Militao Sui, Natana Sashiti Sajo Tata, Dolai B. Quileo Chitakama Rimatu Ye, Town Dizon Yabe, so why it don't yap Pite, Carlo Casemiro Ye, Luca Motri Ye, Tony Cruz Ye, Shide. Ara Apingu, Drogaga, the Eduardo Camabinga Shime, Federico Velvade Shime, Piroma, Nasotiagaro, the Biore, Shumani Shime, Tonya. So I don't know a little strong Piro, Droa, Pamamalu, Yaquinale. I see my Tauma, the right wing winger, Badu, the Federico Velvade Gazana in it, being Rodrigo Zana in it, Marco Sansio Shide, Bebechama Edin Hazard Gazana in it.
ဒါလိုအပ်ရင်ဒါပေမဲ့ Venetian က first strike ပေါ့ Venetian ရှိမယ်ဆိုတော့တောင်ပံကိုကြည့်တဲ့အခါမှာ2ယောက်3ယောက်2ယောက်3ယောက်ရှိတယ်ဆိုတော့ဒီကျွန်တော်တို့ပြောတဲ့ tight set ပိုင်း1ယောက်ပဲလိုတယ် Real Madrid ကတကယ်လို့ဒါ Kylian Mbappe ရပါ Real Madrid က on fire ပဲဒါအယူသားဆုံးဘာလို့ဆိုတော့ Real Madrid မှာလိုတာအဲ့နေရာပဲအရန်ကောင်းတယ်ကျွန်တော် Carlo Ancelotti နဲ့ Real Madrid အသင်းကိုသဘောကျတဲ့အချက်ပါလဲဆိုတော့သူတို့ဖြည့်ထားတဲ့လူတွေကဗျာအသက်ကလည်းငယ်တယ်စန္ဒဘက်မှာအက်ဒမီလီထောင်းကိုမကြည့်ဘူးဗျာအလာဘာကြည့်ပြီးရူဒီဂါကြည့်ပြီး29 30ထားပါတော့မန်ဒီငယ်သေးတယ်ဆိုတော့ right back ကဒန်နီကာဗာဟာနဲ့လူကတ်ဗက်စတက်ကတော့ဟို injury ခက်ခါဖြစ်တဲ့ဒါကာဗာဟာကိုပေါ့ဒီ position လေးနည်းနည်းလေးတစ်ချက်ကြည့်ရမယ်ပြီးရင်ကွင်းလေကအကုန်လူငယ်တွေကြီးပဲဝိုင်းရ3ယောက်ကိုလူငယ်3ယောက်ရှိတယ်တောင်ပံနှစ်ဖက်ကလည်းလူငယ်တွေကြီးပဲတိုက်စစ်ပိုင်းတစ်ခုပဲဘန်ဇီမာ35ပြည့်တော့ဆိုဒီတနေရာပဲဒါမဲ့ Real Madrid လက်ရှိအခြေအနေရာ Karim Benzema Real Madrid ရဲ့ပြဿနာကဘန်ဇီမာမကစားနိုင်ရင်သူတို့ကစားကွက်မကောင်း Karim Benzema ကစားနိုင်ရင်ကစားကွက်ကောင်းတယ်ဆိုတော့ဒီနေ့ရာဒီမှာ Real Madrid Champion League Champion ဖြစ်နိုင်လားခတ်တယ်ဘာလို့ဆို Champion League ကအရန်ခတ်တယ်ဘယ်သင်းမှပြောလို့မရဘူးဆိုတော့ဒါပေမဲ့ Real Madrid ရဲ့အချိန်အဝါနောက် Real Madrid ကလာမဲ့ August 10ရက်နေ့မှာသူတို့ရဲ့ Champion League Champion နဲ့ Europa League Champion Eintracht Frankfurt တို့ကစားမဲ့ Super Cup ရှိတယ်ဒါ Real Madrid အတွက် Super Cup ရှိတယ်ဆိုတော့တိတ်တော့ကြည့်ကြမလို့ Real Madrid ဒါပေမဲ့ Champion League ထက် La Liga မှာတော့ Barcelona နဲ့တော်တော်လေးတော့အကျိတ်နဲ့ပြန်ရမယ်။ဒါကြောင့်လဲဆိုတော့ဒါဟို Barcelona ကလည်းတော်တော်လေးတောင့်တင်းလာတဲ့အသင်းတစ်သင်းဖြစ်တဲ့အတွက်ကြောင့်ဘာပဲဖြစ်ဖြစ် Real Madrid က La Liga မှာအောင်မြင်လို့ Barcelona နဲ့အပြိုင်ပြန်ဖြစ်လာတဲ့ခါမှာ La Liga ပြန်ပွဲပိုစိတ်ဝင်စားလာမယ်။ဒီကြားထဲမှာ Atletico Madrid ရဲ့ဖြည့်တင်းမှုအချို့ကလည်းဘာပဲဖြစ်ဖြစ်ဒါဘယ်လိုပြောမလဲအချိန်နေရတော့ကျွန်တော်ထပ်ပြီးတော့ဒါစိတ်ဝင်စားစရာတော့ရှိတယ်ဒါလက်ရှိအချိန်နေရဒါဘယ်လိုပြောမလဲဒီစိတ်ဝင်စားစရာတော်တော်လေးတော့ကောင်းတယ်ဒါပေမဲ့ဘာဖြစ်ဖြစ်ကျွန်တော်မဒရစ်ကတော့အချိန်တန်ဆရာကြီးကဆရာကြီးပေါ့ဗျာဆရာကြီးကအေးစီဆွဲတကယ်ပြိုင်ပွဲရောက်တော့မှသူလုံးပြတာအတွေ့အကြုံတွေအများကြီးချန်ပီယံလိမှာပြတယ်ဆိုတော့လာလီဂါဘက်မှာအက်တလက်တီကိုမက်ဒရစ်ဆိုရင်ဒါသူတို့ရဲ့ကွင်းလင်ကစားမဆာဟူကိုသူတို့ဘက်ကထုတ်ချင်တယ်ပြီးတော့မှအေဗာရိုမိုရာတာကိုထုတ်ချင်ပေမဲ့ဂျူဗန်တက်စ်ကသူ့ကိုအပိသက်ဝယ်ဖို့ကိုတော်တော်လေးတွန်းဆုတ်တွန်းဆုတ်ဖြစ်နေတဲ့အတွက်ကြောင့်မိုရာတာနေကောင်းနေနိုင်တယ်ဒီနေရာမှာအန်ထရန်ဂရီးစမန်ပေါ့တပတ်ကိုပေါ့ယူရို၄သိန်းလောက်ပေးရတဲ့ဂရီးစမန်ကိုဒါဘာကြောင့်ဖြစ်လဲဆိုသူတို့ဘက်ကရှင်းထုတ်ချင်တယ်ပါအဓိကတော့ခရစ်စတီယိုရိုနယ်ဒိုကိုသူတို့ဘက်ကလိုချင်တယ်ဒါပေမဲ့ခတ်တာကရိုနယ်ဒိုကိုရောဖို့ဆိုရင်တပတ်ကဆာဟူကိုသူတို့ထုတ်ရမယ်ပြီးဂရီးစမန်ကိုထုတ်ရမယ်မိုရာတာကိုထုတ်ရမယ်only နေရာလောက်ထုတ်မှ Ronaldo အတွက်ပေးနိုင်မယ် wages နဲ့ Ronaldo အတွက် space ပေးရမယ်ဆိုတော့ဒီနေရာမှာ Griezmann ကိုထုတ်ဖို့ကလည်းခက်တယ်ဘာလို့သူ့ကိုပေးချင်တဲ့လာစာမျိုးအဲ့လောက်ကြီးပေးပါမလားတစ်ချိန်တည်းမှာလည်းအခြားတိုက်စစ်မှုတွေက Morata ကလည်းဆက်နေမယ်ဆိုတော့ Tigo ကသူတို့တိုက်စစ်ပိုင်းက Angel Correa ရှိမယ်ပြီးတော့မှ Angel Correa ရှိမယ်ပြီးရင် João Félix ရှိမယ်ခုညာရှိတယ်အဲ့ဒါကိုအခု Morata ပြန်ရောက်ရင်၄ယောက်ဖြစ်သွားမယ်ဆိုတော့ဒါကလက်ရှိအခြေအနေကဒီ၄ယောက်ကတောက်တယ်ဗျာတော့ဟိုတနေ့ကလေးဒီခြေစားပွဲမှာအက်တလက်တီကိုမက်ဒရစ်ပြည်သက်တွေကခရစ်စတီယိုရိုနယ်ဒိုကိုဝဲကမ်မလုပ်ဘူးပါညာနဲ့ပြောထားတာရှိတယ်ဆိုတော့ရိုနယ်ဒိုတတိယအရန်ခတ်တယ်ဗျာပြောဘူးကဒါပေမဲ့အခုလောလောဆယ်မှာတီကိုကဘယ်သူ့ကိုခေါ်ထားလဲဆိုတော့ညာတောင်ပံကသူ့ရဲ့နောက်ခံလူ versus ကိုတူတူကြီးကိုရောင်းလိုက်တဲ့အတွက်အိုက်ပိုဇီရှင်မှာအာဂျင်တီးနားနောက်ခံလူဒါမိုလီနာကိုယူဒီနီးကနေခေါ်ထားတယ်နောက်ကွင်းလယ်မှာအက်ဆယ်ဝက်ဆယ်ကိုဝစ်ဆယ်ကိုဒါဘရီရှ်ဒေါ်မန်ကနေအလွတ်ပြောင်းရွှေ့ချင်းနဲ့ခေါ်ထားတယ်ဆိုတော့ကစားမ3 4ယောက်လောက်တော့အက်တလက်တီကိုမက်ဒရစ်ကိုရောက်ထားတယ်ဒါပေမဲ့အရန်ကြီးတော့တောင့်တင်းတဲ့အသင်းတော့မဟုတ်ဘူးဒီကြတာတော့မနစ်ကတည်းကပို့ပြီးတော့ချစ်လက်တဲ့အသင်းတစ်သင်းတော့ဖြစ်နိုင်တယ်ဒါပေမဲ့ Atletico Madrid အသင်းမှာကွင်းလေပိုင်းအားနေတယ်ဗျာနီးရဘာကြောင့် Rodrigo De Paul ကိုတိတ်မကြိုက်လဲမသိဘူးဆိုတော့ဒီသူက defensive အရန်ဆန်တယ်ဗျာခံစစ်3ယောက်ကစားတဲ့အခါ defensive အရန်ဆန်တဲ့ကစားကွက်ဖြစ်ဖြစ်နေတယ်ဒီခါကျရင် Atletico Madrid ကခံစစ်3ယောက်ထက်ဆိုင်4ယောက်နဲ့တော့ကစားလို့ရတယ်ဒါပေမဲ့နီးပြ Simeone စဉ်းစားတာတခုသူ့ကစားကွက်မှာသူကအခုဟို Yannick Carrasco တို့ Lima တို့တော့အများကြီးမကစားရဘူးမဟုတ်တော့ तू อ่ะ run and load နဲ့ဒီဘက်ကဒီ right wing back ပေါ့ဒီကောက်နှစ်ကောက်ကို तू อ่ะထားပြီးတော့ center back 3ယောက်ထားလိုက်တယ်ကွင်းလယ်မှာလဲ Kundo Bia တို့ Koke တို့ဒီစားမတွေဖြတ်လိုက်တဲ့ခါမှာအဖြတ်တည်းကြီးဖြစ်တယ်ဆိုတော့ Atletico Madrid ကလည်းဘလို့စစ်လာလဲတော့မသိဒါပေမဲ့ဒီကောကဒီဟာဒီမှာတော့ Real Madrid နဲ့ Barcelona အတွက်ဒါခက်ခဲတဲ့ပြိုင်ဘက်ဖြစ်လာဖို့ရှိတယ် Sevilla ကတော့ဘာမှမရှိတော့ဘူး Diego Carlos ကို Aston Villa ကိုရောင်းတယ် Kunde ကို Barcelona ကိုရောင်းတယ်ဒီကြားထဲမှာတော်တော်များများလဲစပီယာမှာထွက်သွားတော့စပီယာကတော့အားနေတယ်ဒါပေမဲ့ဂျူလီယန်လိုပက်တကီကိုချီးကျူးစရာကဒီစားမဒီနီးပြအရေးသွေးရှိတဲ့နီးပြဖြစ်တော့သူကရှိတဲ့လူတွေနဲ့အလုံးလုံးတက်တယ်နောက်တစ်ခုကဒီစပီယာရဲ့အာဂါဒရိုက်တာမွန်ချီကတကယ် quality အရေးသွေးမြင့်တဲ့ဒီဘယ်လိုပြောမလဲအရေးသွေးမြင့်တဲ့အာဂါဒရိုက်တာဖြစ်တယ်အားကြောင့်မို့ကြည့်လိုက်လေသူတို့ခွန်တေးကိုခေါ်တော့ကလဲစပီယာကိုအောက်ကြီးနဲ့ခေါ်ထားတာ
တော်များများကစားမားတွေကိုသူတို့ကဈေးပေါ်ပေါ်နဲ့ခေါ်ပြီးတော့ဈေးကြီးနဲ့ပြန်ရောင်းထားတဲ့အဆင်သာရဒီအဲ့လိုအရေးသွေးရှိတဲ့အားကစား driver တွေအသိတော်တော်များများလိုအပ်တယ်။နောက် FC Barcelona အသင်းကတော့အခုလောလောဆယ်ကျွန်တော်တို့ကြည့်တာပေါ့ဒါ Frankie De Jong ပြောင်းရှိတော့အမတန်ခတ်တယ်။ဖတ်မာလာမထွက်ဘူးလားလာစာအပြည့်ဝပေးမလားလာစာအပြည့်ဝလိုချင်တာလားအသင်းမှာဆက်နေမလားကျွန်တော်တို့သိထားတဲ့အခုနောက်ဆုံး report အရာ Barcelona အသင်းရဲ့ဒါကွင်းလင်ကစားမား Frankie De Jong အပြောင်းရွှေ့ဒါမဖြစ်ခဲ့ရင်ဘာဆိုနာအသင်းကအခုလောလောဆယ်မှာဂူဒမားမာအန်ဒရီတက်စတီဂန်ကိုရောင်းထုတ်ဖို့စဉ်းစားလာပြီဆိုတော့ဒီအောင်ကသူ့ရဲ့နံပါတ်1ဖြစ်တယ်အခုလောလောဆယ်မှာဘာဆိုနာအသင်းမှာလောကလာစာအများဆုံးထိဆုံး3ယောက်တည်းမှာဖရန်ကီဒီအောင်ရဲ့ဒီဂျော်ဒီအယ်ဘာရဲ့ဆာဂျူဘူစကက်ရဲ့3ယောက်ရှိတယ်အဲ့ထက်မှဒီအောင်လောကလာစာရှော့မယူရင်ပဲဖြစ်ဖြစ်အယောင်ကမဖြစ်ခဲ့ရင်နောက်ထပ်အသင်းတွေကလာစာများတဲ့ဂူဒမားမာအန်ဒရီတက်စတီဂန်ကိုရောင်းထုတ်ခြင်းနဲ့ဒါကတော့လက်ရှိအခြေအနေကမာအန်ဒရီတက်စတီဂန်ကိုသူတို့ပလန်ထားတာလားဆိုတော့ဒီတရားမှာဘာဆိုနာအသင်းဘက်ကဒီလက်ဗန်ဒော့စကီရှိမယ်ဖရန့်ကက်စီရှိမယ်ခရစ်ရှင်ဆင်ရှိမယ်ပြီးတော့မှရာဖီညာရှိတယ်ပြီးရင်ခွန်ဒေအပါဝင်ကစားမတွေအများကြီးခေါ်ထားတယ်လူငယ်ကစားမတွေတယောက်လည်းပါဆိုအဲ့ကစားမတွေကိုရေဂျစ်စတာလုပ်ဖို့စာချုပ်ဒီရေဂျစ်စတာလာလီဂါမှာရေဂျစ်စတာလုပ်ဖို့အတွက်လည်းအခြေအနေအရသူတို့ဘက်ကဒီလာလီဂါရဲ့ financial ဆိုတဲ့ FFP ဆိုတဲ့ဘာနိုင်ဆိုင်ရာစီကံရူရှိတယ်။နောက်လာလီဂါကအခုဒီဘက်နောက်ပိုင်းမှာ salary cap ဆိုပြီးတော့ကစားသမားတွေရဲ့လောက်ခလာစာကိုကန့်သက်ထားတဲ့အချက်ကြောင့်ဒါဘာဆိုနာကတော်တော်လေးကိုလာစာရှော့ရအောင်မယ်။အဓိကဘာဆိုနာဟာ Real Madrid တက်လာစာပြီးလာစာနေသွားပြီဗျ။ဒါဆိုသူတို့ရဲ့အဓိကကစားသမားတွေတော်တော်များများဆိုတော့မန်ဒရီတက်စီကတော့ရောင်းဖို့တော့ခက်တယ်။ဘာလို့ဆိုဘာဆိုနာရဲ့နံပါတ်1ကိုယ်သမားဖြစ်တဲ့နက်တိုကလည်းအယံပါဗျ။ကျွန်တော်ကတော့မအန်ဒရီတက်စီကရောင်းမယ်မရောင်းမယ်ဆိုတော့ဖြစ်နိုင်ရဲ့တော်တော်လေးနေတယ်ဒါပေမဲ့ကျွန်တော်တို့စဉ်းစားတာဗျာသူတို့ကဖရန်ကီဒီယောင်အပြောင်းရွှေ့မဖြစ်ရင်သူတို့တခုခုစဉ်းစားရမှာလေဒါပေမဲ့ဒီဘာဆိုနာဘက်ကသူတို့ရဲ့အကောင်းဆုံးကိုယ်သမားမအန်ဒရီတက်စီကကိုရောင်းပြီးတော့ဒါအပြောင်းလဲလုပ်တာတော့အဒါနီးလမ်းမကျသူဖြစ်နိုင်ကြီးလေနေတယ်ဘာလို့ဆိုတော့သူတို့ကိုယ်တိုင် defensive အားနည်းနေတဲ့အပိုင်းမှာတက်စီကကိုရောင်းပြီးနက်တိုနဲ့အစားထိုးပြီးတော့ပါဒီခံစစ်ပိုင်းနဲ့သွားမယ်ဆိုဖြစ်တယ်အခုဆိုရင်ဗျာသူတို့ဆန်တာဘက်မှာကွန်တေရှိမယ်ဒါအရာဟုရှိမယ်စန်တဘက်2ယောက်ရှိတယ်ပြီးရင်ဒီ left back မှာ Jordi Alba ရှိမယ် right back မှာဒီ Sergio Dest ရှိတယ်ပြီးရင် Sergio Roberto ရှိတယ်လိုအပ်ရင် Oscar Mingins ပါကစားလို့ရတယ်ဆိုတော့ left back မှာတော့ဒါအခုလောလောဆယ်မှာတယောက်စန်တဘက်မှာအရန်နေနဲ့ Christiansen ရှိမယ် Sergio Garcia ရှိမယ် PK ရှိမယ် Samuel Udogie ရှိမယ်အခုစန်တဘက်ကိုကျွန်တော်ပြောရင်ဗျာအရာဟုရယ် Conte ရယ် Eric Garcia ရယ်ပြီးရင် Eric Garcia ရယ် Christiansen ရယ်ပြီးရင် PK ရယ်ဒါတော့လန်လက်ကိုအားချတာ UTD ရှိတယ်ဆိုတော့ဆန်နဘက်က9ယောက်လောက်ရှိတယ်ဆိုတော့ဘာဆိုနာကတိုက်စစ်ကိုညားသလောက်ခံစစ်တည်းလဲရောင်းရမှာဘာဆိုနာအခုလက်ရှိမှာအခုကျွန်တော်တို့ခုနအစောပိုင်းတွေ့ထားတဲ့ report တခုမှာဆိုရင်ဘာဆိုနာအသင်းကကစားမားတွေ register လုပ်ဖို့အတွက်ကစားမား4 5ယောက်လောက်သူတို့ထုတ်ရမယ်ဘာဆိုနာရဲ့အဓိကပြဿနာဘာလဲဆိုတော့ဒါကျွန်တော်မြင်တာလေဟုတ်ချင်မှလည်းဟုတ်မှတယောက်နဲ့တယောက်နဲ့တူမှာပေါ့အဲဘယ်လိုလဲဆိုတော့ဝယ်တဲ့ခါတော့တော်ကောင်းတော်မယ်ဒါပေမဲ့ကစားမတွေကိုပြန်ထုတ်တဲ့အခါမှာအမတန်ညံ့တယ်ဘာဆိုလိုနာတို့အာဆင်တို့ကတူတူပဲကစားမတယောက်ထုတ်လို့ရှိရင်အလွတ်နဲ့ပေးရင်ပေးလိုက်မပေးလို့ရှိရင်သူတို့တပြားတစ်ချက်မှမရဘဲနဲ့အတင်းကထွက်သွားရတာကြီးပဲအခုလဲကြည့်ဗျာဒီအာထရိုမဲလိုဆိုတာဘာဆိုလိုနာမှာတော်တော်လေးဟုတ်နေအဲ့ဒါကိုဘာမဆိုင်ညာမဆိုင်အာထရိုနဲ့တစ်ဖက်ကပီးအနစ်နဲ့ကိုဆွပ်လုပ်လိုက်တဲ့ဂျူဗန်တက်စ်နဲ့အခုဘာဖြစ်လဲတယောက်ဖလုံးခွေးဖြစ်သွားတယ်ဂျူဗန်တက်စ်ကလည်းအာထရိုကိုအတုံးမဝင်ဘူးပီးအနစ်ကလည်းဘာဆိုလိုနာမှာအတုံးမဝင်ဘူးတော့နောက်ဆုံးဘာဖြစ်သွားလဲဝိစ်ဖြစ်သွားတယ်အဲ့ဒီအာထရိုကိုသူတို့ခေါ်တော့တန်း40ချိုပြီးထားတာပလာကြီးပလုံသွားတာအဲ့ဒါကိုကျွန်တော်တခါရက်မကြိုက်တာပေါ့ဘာဆိုနာဟိုကစားမတွေကိုလူဝဲတဲ့အပိုင်းမှာတော့မပြောချင်ဘူးဒါပေမဲ့ဝယ်တာတော့ဝယ်တယ်ဒါပေမဲ့ဝယ်ပြီးလို့ရှိရင်ပြန်ရောင်းတဲ့ခါမှာရီမက်ဒရစ်ရှီကဖလော်ရင်တီနိုပီရက်စ်ရှီကအများကြီးတင်ယူရမယ်ရီမက်ဒရစ်ခေါင်းသိပ်ပြေးတယ်ပီရက်စ်ကသူ့ရှီကထွက်သွားတဲ့ကစားမတွေကပတ်စံရအောင်ယူနိုင်တဲ့အခြေအနေမျိုးရှိတယ်ဘာဆိုနာရဲ့ပြဿနာကလူတွေအများများတယ်အခုဆိုရင်ဗျာသူမှမလိုတဲ့ကစားမတွေ Ricky Bush โอเคအနာဂတ်မှာဘာဖြစ်နိုင်လဲညာဖြစ်နိုင်လဲခဏမေးထားလိုက်တော့အခုလူအများများတော့ Ricky Bush ကိုသူတို့ထုတ်လို့ရဗျာဒါကျွန်တော်မထုတ်စေချင်ဘူးဒီကစားမလေးသဘောကျတယ် Ricky Bush ထုတ်လို့ရပြီ Oscar Mingins ထုတ်လို့ရမယ် Samuel Udogie ထုတ်လို့ရမယ်ပြီးရင်တခြားကစားမတွေအများကြီးရှိတယ်ပြီးတော့ Nico Gonzalez ဆိုတဲ့ Chadley တွေကိုအငှားချလိုက်ပြီးရင်တခြားခြားတော့ကစားမတွေရှိအနည်းဆုံး5ယောက်6ယောက်ပါဆိုတာထုတ်ဖို့လိုတယ်ဒီကားမှာ Martin Broadway တို့ဘာလို့မလိုလားအဲ့ဒါကစားမအကုန်ရှင်းထုတ်အောင်ပါဒါမန်ဖစ်ဒီပိုင်းကြံသေးရတော့ဒါလက်ရှိအခြေအနေရဆိုတော့အခုလောလောဆယ်မှာဒီပိုင်းကိုသူတို့ရအောင်ထုတ်နေတယ်ပြီးရင်စန်တာဘက်ပိုဇီရှင်2ယောက်လောက်ထုတ်နေတယ်ဒါပေမဲ့ဘာဆိုနာဟာကစားမတွေကိုလောက်ခလာစာရှုတ်နိုင်ရင်ပဲဖြစ်ဖြစ်မဖြုတ်နိုင်ရင်ကစားမရောင်းချနိုင်မှာ
Robert Lewandowski တို့ Rafinha တို့ Conte တို့ရဲ့အပြောင်းအရွှေ့တွေကို La Liga မှာ register လုပ်ဖို့အခွင့်အရေးရှိမယ်။ဒီနေရာမှာ La Porta က Spain မှာ report တစ်ခုကဖော်ပြတာကဒီတတရမြောက်ရုပ်တံဝင်ငွေရောင်းဖို့သူဆက်ဆွနေတယ်တော့အဲ့ဆိုတော့ကျွန်တော်သိတဲ့ဘုံမကြတော့အခု 25% သူရောင်းထားပြီးပြီအဲ့ဒါကိုနောက်ထပ်တစ်ကြိမ်တတရမြောက်ရုပ်တံဝင်ငွေရောင်းပြီဆိုရင်ဘာစလိုနာအနာဂတ်မှာဒိန်းကျဖြစ်သွားပြီအခုကသူတို့ gamble ပဲဗျအလောင်းစားလောက်တာကအရန်ကြမ်းနေပြီအခုအလောင်းစားကြီးကိုဗျငွေတွေပုံအောပြီးတော့ကစားမတွေကိုခေါ်လိုက်တာအောင်မြင်မှုမရရင်ဘာစလိုနာတော့အရန် risk များတယ်အဲ့ဒီအချိန်မှာတတရလစာတွေမပေးနိုင်လစာတွေပေးချေဖို့နောက်တစ်ခုကregister လုပ်ဖို့အတွက်အဆင်မပြေရင်တတရအကြိမ်အစီအွေထပ်လုပ်ပြီးတော့ရုပ်တံဝင်ငွေတချို့ထပ်ရောင်းမယ်။ Okay အခုလောလောဆယ်မှာအဆင်ပြေပေမဲ့အနာဂတ်မှာဒုက္ခရောက်သွားနိုင်တယ်။ဒီတစ်ချက်ကကျွန်တော်သိသဘောမကျနောက်တစ်ခုကကျွန်တော်လုံးဝမကြိုက်တဲ့တစ်ချက်က Marcus Alonso နဲ့ Cesar Azpilicueta ကိုဘာကြောင့်ခေါ်ပါလဲ။ဒါလောက်များတဲ့ခံစစ်မှာအဲ Chelsea ကလာမှ2ယောက်ကိုသူအသေးသန်လိုက်နေတယ်။ Chelsea ကပြတ်သားတယ်။ Rafinha မှာလည်းတစ်ခါ Conte မှာတစ်ခါပြတ်တယ်။သူတို့ကစားမ2ယောက်ကိုလုံးဝမရောင်းဘူး။တကယ်လို့ဒီအယောင်ဝယ်ဘာဆိုတာစူးစမ်းရင်တော့သူတို့ဘက်ကမယောင်ပဲနဲ့နောက်ရသည်မှာအလွတ်နဲ့ပေးမယ်လို့ဆိုတော့ချက်စီကတော့ချက်စီကတော်တော်လေးဒေါသထွက်နေတယ်။ဒါဘာဆိုနာကြောင့်လဲမဟုတ်ဘူးသူတို့ transfer window တွေကထင်သလောက်မဖြစ်နိုင်တာလည်းပါသလိုပြီးတော့အဓိကကအသင်းပိုင်ရှင်အပြောင်းလဲကြောင့်လည်းအများကြီးဆိုင်တယ်။ဒါကလက်ရှိအခြေအနေကဒါပေမဲ့ FC Barcelona ဟာတေချာတော့ဒီအာဒီမှာ Real Madrid နဲ့အပြိုင် La Liga မှာတော့ကောင်းကောင်း challenge လုပ်နိုင်တယ်။ဘာလို့ဆိုသူတို့တိုက်စစ်ကလည်းတော်တော်ကောင်းတယ်။ La Liga မှာကောင်းကောင်း challenge လုပ်နိုင်မယ်ပြီးတော့မှ Champion League ကတော့အဝေးကြီးလို့သိတယ်ဒါပေမဲ့ Araujo နဲ့ Conte ရဲ့ Center back နှစ်ယောက်ကိုခေါ်လိုက်တာဟာတော်တော်ကောင်းသွားတဲ့အတွက်ကြောင့် Barcelona အတွက် maybe စောင့်ကြည့်ရမယ်အသင်းတစ်သင်းတည်းရှိမယ်ဒါပေမဲ့ Xavi အသင်းကနည်းနည်းလေးတော့ပို့ပြီးတော့ကြစ်လက်တဲ့အသင်းမျိုးဖြစ်ဖို့တော့လိုတယ်ဘာလို့ဆိုတော့ကွင်းထဲမှာ Sergio Busquets မပိုင်တော်တော် weak ဖြစ်တယ်ဆိုတော့ဒါ Barcelona ရဲ့ဒါကျွန်တော်ရဲ့ personal အမြင်ပေါ့ဗျာဒါလက်ရှိလူစင်းရဆိုရင်ကွင်းထဲမှာ Busquets ရှိမယ် Patri ရှိမယ် Gavi ရှိမယ် Nico Gonzalez ရှိမယ်ဒီတစ်ဖက်က Frank Cassie ရှိမယ်ဒီအောင်ရှိမယ်6ယောက်မလို့ဆိုတော့ Cassie ကလည်းခုမှရောက်ထားတော့ဒါ Barcelona ကကျွန်တော်အမြင်ပေါ့ကျွန်တော်ဒီအောင်ကိုတော်တော်သဘောကျတယ်ဒါပေမဲ့ဒီအောင်ကိုကျွန်တော်သာဆိုရင် okay အပြောင်းရှိမဖြစ်နိုင်တာတော့သိတယ်ဒီအောင်ကိုမထုတ်ချင်ဘူးဆိုလေခုမှ Nico Gonzalez တို့ကတော့ထုတ်ရမယ် Ricky Bush ထုတ်ရမယ်အနည်းဆုံး3ယောက်လောက်တော့ထုတ်ရမယ်နောက်ရသည်မှာ Busquets ကအသင်းကထွက်မှာဖြစ်တဲ့အတွက်ကြောင့်သူတို့ပြာဒီဆောင်ကောင်းဆောင်နိုင်တယ်ဒါပေမဲ့တေးကြတာတော့ Sergio Busquets ရဲ့နေရာမှာဘယ်သူမှအစားမထိုးနိုင်ဘူးအဲ့ဒီတစ်ချက်က Barcelona ရဲ့ weak point ဖြစ်နေတယ်ဒါပေမဲ့လက်ရှိအခြေအနေကတော့ဒါဘယ်သူဘဝကစားမလဲဘာကြောင့် Ferran Torres ကိုခေါ်လဲကျွန်တော်လည်းနားမလဲဘူး Torres ကကောင်းတာတော့မှန်တယ်ဒါပေမဲ့ဒီလောက်တောင့်တင်းတဲ့လူစင်းမှာ Ferran Torres မလိုဘူးဗျဒါပေမဲ့လည်းဒါအခုစဉ်းစားတာပေါ့ Barcelona အသင်းဘယ်လိုဆက်ကမလဲတော့ကျွန်တော်မသိဘူးတေးကြတာတော့ခန်စစ်ကခွန်တေးရောက်သွားတဲ့အတွက်တော်တော်ကိုတောင့်တင်းသွားတဲ့အသင်းတစ်သင်းလို့ကျွန်တော်မြင်တယ်။ဒါကကျွန်တော် Paris Saint-Germain ဘက်ကိုကျွန်တော်ပြန်ကြည့်ရင် PSG ကအခုလောလောဆယ်မှာ Rafinha ရဲ့ Lewandowski ရဲ့ Dogma ရဲ့ Abu Diallo ရဲ့ပြီးတော့မှ Gini Wijnaldum တို့ Under Herrera အပါအဝင် Dricey K ပေါ့ကစားမ6ယောက်လောက်နီးပြားကရောင်းထုတ်ဖို့ပြုလုပ်ထားတယ်။ဒီကြားထဲမှာဒီ Gil ဆိုရင်ဒီ Everton အသင်းကတချို့ပြန်ခေါ်ဖို့လုပ်နေတယ်။ Frank Lampard ကပြီးခဲ့တဲ့ရက်ပိုင်းကမှဒီကျွန်တော်တို့ဘန်လီရဲ့ကွင်းလေကစားမှာ drive man လေးကိုတန်းနေစင်နဲ့ခေါ်ထားတယ်ပြီးရင် Wolverhampton မှာအငါ Wolverhampton ရဲ့ကစားမှာဟောင်းဖြစ်တယ်အခု Sporting ကိုရောက်နေတဲ့ဒီ Vitinha လားဘာလဲနာမည်တော့ကျွန်တော်နာမည်မေ့နေပြန်အဲ့ကစားမှာကို Everton ကအငါနဲ့ခေါ်ထားတယ်ဆိုတော့ Everton ကအခုလောလောဆယ်ဖြည့်ထားတဲ့အချိန်မှာအခုလက်ရှိအချိန်နီးရာဒီ Gil ကိုတော့တစ်ခါတစ်ကြိမ်ပြန်ခေါ်နေတယ်ဆိုတော့ Gil ကဒီ Fenerbahce လား Galatasaray မြေပြောင်းဖို့လုပ်ပြီးတော့မှသူမပြောင်းဖြစ်ဘူးဆိုတော့ Premier League ကိုပြန်လာကောင်းပြန်လာနိုင်တယ်ပြီးရင် Julian Draxler လည်းထွက်ပုံများတယ်အဲ Draxler ထွက်ပုံများတယ်ပြီးတော့ Julian Draxler ကို Newcastle စိတ်ဝင်စားလို့တရင်တက်နေတယ်တစ်ချိန်တည်းမှာပဲဒါသူ့ရဲ့ဒီအခြားကွင်းလေကစားမဖြစ်နောက်ခံလူဒီ Diallo ကိုဒါ Diallo ကို Everton Watson က18တန်းနဲ့ကန်လန်ထားတယ်ဒီကန်လန်မှုအပြောင်းအရွှေ့ဖြစ်လောက်တယ်ဆိုတဲ့တရင်တွေတက်နေသလိုတော်တော်များများအပြောင်းအရွှေ့တွေမှာတန်းတက်အသေးက Nottingham Forest တော်တော်ကိုဝယ်ထားတာလည်းတွေ့တယ်ဆိုတော့စဉ်းစားစရာပေါ့ဆိုတော့ PSG ကထွက်သွားမဲ့လူတွေတော်များကျွန်တော်ပြန်ကြည့်တဲ့အခါမှာဟိုသူတို့မှာလူငယ်တိုက်စစ်မှုတယောက်ခေါ်ထားတဲ့အတွက်ကြောင့်သူတို့ဒီ Icardi ကတော့မထွက်လာဘူးပြအသင်းကတော့ရောင်းချင်တယ် Icardi ထွက်ဖို့အစီအစဉ်တော့မရှိလောက်ဘူးဘာလို့လဲသူကိုယ်လည်းမထွက်ချင်တာပြီးတော့မှကျွန်တော်ကွင်းလယ်မှာဆိုရင်ကျွန်တော်အမြင်တော့ PSG ကကျွန်တော် Vitinha ရဲ့ Mark ဒီ Vitinha ရဲ့ Marco Verratti ရဲ့ကျွန်တော်အထင်တော့ maybe now သူတို့ဟိုဘယ်လိုပြောမလဲအဲ Leon Paredes လည်းထွက်ဖို့များတယ်ဗျာဆိုတော့ Danilo ရှိမယ်၄ယောက်လောက်တော့သူတို့ထားမယ်ဒါတော့မှတော့ဟို Ronaldo Sanchez ရောက်ဖို့များတယ်ဗျာဆိုတော့
So Ronaldo Sanchez ရောက်ပုံများတယ်ဆိုတော့ PSG ကွင်းလေးလည်းတော်တော်လေးများတယ်ဆိုတော့ PSG နီးပြအောင်ဒီယာဒီမှာဘာကစားကွင်းနဲ့ကစားမလဲဆိုရင်ကျွန်တော်ပြန်ကြည့်တဲ့အခါခံစစ်၃ယောက်ပုံစံမျိုးသူသဘောကျနေဗျာဘယ်ဘက်ချမ်းမှာ Kim Pembe စန်တဘက်မှာဒီ Marquinho ဟိုဘက်မှာ Sergio Ramos ပြီးရင် wing back position မှာ Nuno Mendes နဲ့ဒီဘက်ကဒီကျွန်တော်တို့ right back ချက်မှာ Hakimi လိုအပ်ရင်အရန်အဖြစ် Mukili က right back မှာလည်းကစားလို့ရတယ် center back မှာလည်းကစားလို့ရတယ်ဆိုတော့သူတို့ Diallo ကိုသူတို့တရားပေါက်ထုတ်ချင်တာ Levan Kuzawa ထွက်မှာပြီးကွင်းလယ်မှာ Vardia main ပြအဲ့ဒါကို Danilo ပဲဖြစ်ဖြစ် Vitinha ပဲဖြစ်ဖြစ်တကယ်လို့ Ronaldo Sanchez လာရင်ပဲဖြစ်ဖြစ်အဓိကပြီးခဲ့နှစ် PSG အားနေချက်ကဘာလဲဆိုတော့ခန်းစစ်ပိုင်းအားနေတယ်ကွင်းလယ်မှာ body အများကြီးမရှိဘူးဆိုတော့ Diallo က Diallo တေချာတော့ PSG က front 3ရတေချာပေါက်ဒါဒီ Neymar ရဲ့ဒီ Mbappe ရဲ့ Messi ရဲ့အဲ့၃ယောက်ကိုဖယ်ပြီးရင်343ကစားနိုင်တယ်ဆိုတော့343ဆိုရင်ကွင်းလယ်ကဒီ Verratti နဲ့ Danilo ပဲဖြစ်ဖြစ် Verratti နဲ့ Vitinha ပဲဖြစ်ဖြစ် Verratti နဲ့ဒီ Ronaldo Sanchez ညမှာ wing back 2ယောက်ဆိုတော့ဒါဆိုပြည့်ရှိခံစစ်ပိုကောင်းသွားနိုင်တယ်ဒါတော်တော်လေးပြောင်းသွားနိုင်တယ်343 343 formation ကပြည့်ရှိတဲ့ပိုသဘောကျတယ်ဘာလို့ဆိုတော့သူတို့မှာ Sergio Ramos လည်းကောင်းတယ်ဗျာ Marquinho လည်းရှိတယ် Kim Pembe လည်းရှိဘာလို့ Kim Pembe ရော Marquinho က suspect Kimpembe ကကျွန်တော်အလောက်တိတ်မကြိုက်ဘူး။ Marquinho ကတော့မစိုးဘူး။ဒါပေမဲ့ပြီးခဲ့နှစ်မှာ Real Madrid ကိုရှုံးသွားတဲ့ပုံမှာဒီစားမတွေအမားတွေအများကြီးပါတယ်။နောက် PSG နီးပြကိုယ်တိုင်ကဒီ Guilty ရာကိုယ်တိုင်ကနံပါတ်1ကိုယ်မဟာ Gianluigi Donnarumma ဖြစ်မယ်လို့အတည်ပြုလိုက်တဲ့အတွက်ကြောင့် Keylor Navas ကတော့အယံပဲ။ဒါတော့မှနော် Sergio Rico ဆိုတဲ့အယံကိုယ်မတစ်ယောက်ရှိသေးတယ်။ဆိုတော့ Paris Saint-Germain မှာလူငယ်တိုက်စစ်မှုလေးတစ်ယောက်လည်းကြံသေးတယ်။ဆိုတော့ PSG ကတော့လူတောက်နေဒါပေမဲ့နောက်ထပ်အပြောင်းရွှေ့တဲ့မှာနေမားတို့ဘာလို့အပြောင်းရွှေ့ခေါ်မှာမဟုတ်ဘူး။သူတို့ရောင်းမှာမဟုတ်ဘူး။ဒါကျွန်တော်ပဲရစ်စင်ဂျာမင်းရဲ့အမြင်ပေါ့ PSG ကလာမဲ့ရပ်ပိုင်းတည်းမှာ Nice နဲ့ Nans နဲ့သူတို့ဒီ Nons နဲ့သူတို့ဒီ Super Cup ကစားဖို့ရှိတယ်ဒါကတော့ပဲရစ်စင်ဂျာမင်းအကြောင်းပြောတော့ပေါ့ဆိုတော့ Bayern ကတော့အခုဒီ Robert Lewandowski နေရာမှာ Tottenham ရဲ့ Hurricane ကိုစိတ်ဝင်စားတယ်ဆိုတဲ့သတင်းတွေတောက်လျှောက်တက်နေတယ်ဒါပေမဲ့တခြားအပိုင်းမှာတော့တိတ်ထူးကြမရှိဘူး Benjamin Pavard Bayern ကထွက်သွားနိုင်တယ် PSG ကလည်းဒီလိုပဲတကယ်လို့ Kim Pembe ကိုသူတို့ဆုံးရှုံးခဲ့ရင် Lucas Hernandez ဆိုတဲ့ Bayern Munich ရဲ့နောက်ခံလူဒါမှမဟုတ်ရှင် Benjamin Pavard ဆိုတဲ့နောက်ခံလူဒါမှမဟုတ်ရှင်ဒါ Dio Upamecano ပေါ့ဒီစားမတွေကိုသူတို့ target ထားတယ်ဒါပေမဲ့ Milan Squadra ကတော့ Inter Milan မရောင်းတော့ဘူးလို့ပြောလိုက်တယ်ဆိုတော့ပြည့်ရှိဘာကကျွန်တော်ထင်တော့ center back အပြောင်းလဲလုပ်ဖို့မရှိတော့ဘူးသူတို့ရှိကထွက်မှာကဗျာ Gil ရှိမယ်အဲ Rafinha ရှိမယ် Herrera ရှိမယ်ထွက်သွားနိုင်တာလေ Dressler ရှိမယ်9ယောက်6ယောက်တော့ပြည့်ရှိထွက်သွားနိုင်တယ်ဘာလို့ဆိုပြည့်ရှိ squad ကအရန်များတယ်ဗျာလူတွေအကုန်ရှင်းထုတ်ဒီကြားထဲမှာ final dance ဆိုရင် Roma ကိုဒီကြားမှာပြောင်းတော့မယ်မနေ့ကဆိုရင်ကျွန်တော်တို့ဒီ final dance ဆိုရင်ဒါဒီ Roma ကိုဒီကြားမှာရောက်မယ်အခုဆိုရင် Jose Mourinho အသင်းက Gini final dance ရောက်မယ်ပေါ်လူဒီပါလာဆိုရင်ပြပေးတဲ့ Rome ကပေးတဲ့အမကန်ကျွန်တော် Rome ပေးတဲ့အကြောင်းပြောရင်လည်းကျွန်တော်2021လုံကကျွန်တော်ဒီ Euro 2021တွားတော့2020တွားတော့ Rome ဆိုတွားတာလေရောမမျိုးကတကယ်ပြပေးတဲ့ရူးတွတ်တာအဲ့မှာကျွန်တော်ကတက်စီသမားတွေကိုမေးတာပေါ့အာဘာပြောလဲဆိုတော့ Rome တမျိုးလုံးပါတဲ့ Lazio ပေးတဲ့ရှိပေမဲ့တကယ် majority ကမတို့ Roma ပေးတဲ့ပဲတကယ်ဟုတ်တယ်ဗျနေရာတိုင်းမှာ Roma ပေးတဲ့လေးပဲတော်တော်လေးကိုသူတို့ယူသွတ်တာပါဗျာသူတို့ယူသွတ်တာတော်တော်လေးကိုယူသွတ်တာရောငါပိတတ္တိကတော်တော်အကြောင်းမဖော်လို့ဒီပါလာကိုသူတို့ကျူဆိုတာကြည့်ပါလားလုံးဝကိုအမခန်းကျူဆိုတော့နော်ဒါတော်တော်လေးတော့သဘောကျတယ်ဗျာကျွန်တော် Rose ကိုရောက်ထုံးကျွန်တော်ကြည့်တော့လေဟာတော်တော်မိုက်တာပဲလို့ဒီကပိတတ္တိလေဒါလက်ရှိအခြေအနေကဒါပေမဲ့ Jose Mourinho အသင်းကအခုမတ်တစ်လဲခေါ်ထားတယ် GD Vinaldan GD Vinaldan လည်းရောက်မယ်ပြီးတာနဲ့ဒါသူတို့ဘက်ကကစားမအသစ်တွေအများကြီးရောက်မှာဒါပေါ်လို့ဒီဘာလာလေးရောဘာလဲဖြစ်ဖြစ်ရိုမာတော်တော်လေးတောက်နေဂျူဗန်တက်ဆိုရင်ဖော့ဖော့ပါကကပဖလာလွဲသွားနိုင်တဲ့ဒုတိယအခြေအနေကြောင့်လီယွန်ပရက်ဒက်စ်တော်မမို့ရှင်တစ်ဖက်ကစာအုပ်ဆိုတဲ့ကစားမ2ယောက်2ယောက်တယောက်ယောက်ရှိတယ်တခြားကစားမတွေရောရှိတယ်ဒါပေမဲ့ဂျူဗန်တက်စ်လည်းတော်တော်လေးတောက်လာဆိုအင်တာမီလန်ကတော့တိတ်ထူးကြတာဘာမှသတင်းတော့မရှိဘူးတစ်ဖက်မှာ AC မီလန်အသင်းကဒီကစားမ2ယောက်ပေါ့ချယ်ဆီရဲ့အဓိကကစားမဖြစ်တဲ့ဒီဟာကန်စီယန်နဲ့ထော့တန်ရဲ့နောက်ခံလူJeffrey Tanganga ဆိုတဲ့ကစားမ2ယောက်အဲ့ကစားမ2ယောက်ကိုတော့အသေးအံလိုက်နေတယ်။ကျန် AC Milan အခုဗျာ Tomori ကိုသူတို့စာချုပ်တက်တန်းတိုးတဲ့အနေအထားမျိုးသူတို့လုပ်မယ်။ဒါကတော့လက်ရှိဒါဥရောပအသင်းတွေအကြောင်းပေါ့။ဆိုတော့ Arsenal ရဲ့ Chelsea ရဲ့ Manchester United ရဲ့၃သင်းအပြောင်းအရွှေ့ချက်ပါတယ်။ဆိုတော့ဒါ break break time ဆိုတော့ထုံးတဲ့အတိုင်းကျွန်တော်တို့ဟိုကြည့်ရှုအားပေးကြတယ်ဘောလုံးချစ်ပေးတဲ့အားလုံးကျေးဇူးတင်ပါတယ်ဒါ group လေးတွေမှာများများ share ပေးကြပါလို့အားလုံးတောင်းဆိုပါတယ်
share ပေး ကြ တဲ့ သူတွေ အားလုံး ကို လည်း ကျေးဇူး တင် ပါတယ် ခုန ကျယ်လေး တွေ ပေး ကြ တဲ့ သူတွေ အားလုံး ကို လည်း ကျေးဇူး တင် ပါတယ် ကျွန်တော်တို့ ဒီကနေ့ season ကို အဓိက ပံ့ပိုး ကူညီပေးတာတော့ one expert ပါ one expert ဆိုတော့ ကမ္ဘာ နိုင်ငံပေါင်း 68 နိုင်ငံမှာ ထင်ရှား ကြော်ကြားတဲ့ နာမည်ကျော် betting company ပါ ဒါ one expert နဲ့ အတူ UK match day ရဲ့ နောက်ပိုင်း season ကောင်းပေါ့ ကျွန်တော်တို့ နောက်ပိုင်းမှာ season ကောင်းတွေ အများကြီးလုပ်မယ် ဒီရာဒီမှာတော့ ထူးခြားတဲ့ အကြောင်းအရာတွေနဲ့ တင်ဆက်ပေးမှာ ဖြစ်တဲ့ကြောင့် one expert မှာ ဒီကလို့ account ဖွင့်ကျင်တယ် ဆိုရင်တော့ UKM ဆိုတဲ့ promo code ကို သုံးနိုင်ပါတယ် ဒါကတော့ ဒါ one expert နဲ့ ပတ်သက်တဲ့ ဒါ promo code သုံးရင် တရားရင် ကျွန်တော်တို့ bonus ရမှာပါ Arsenal Chelsea match United 3-0 เนเน่ဟိုเนเน่ဟိုပြောတာเนเน่များွားဆိုခဏခဏအနာပေးပေါ့အနာပရိတိုင်းဟုတ်တယ် Angel Di Maria စာချုပ်တက်တန်းကုန်သွား PSG မှာဒါထုံးတန်းတိုင်းကိုမန့် group လေးတွေမှာ share ပေးကြတဲ့သူတွေအားလုံးကျေးဇူးတင်ပါတယ်နောက်ကြယ်လေးတွေပေးကြတဲ့သူတွေအားလုံးလည်းကျေးဇူးတင်ပါတယ် account ဖွင့်ကျင်တယ်ဆိုတော့ UKM ဆိုတဲ့ promo code သုံးရင်ဗျ account ဖွင့်တရားရင်ကတော့ bonus ပါအဲ့မှာကျွန်တော် phone number လေးလေးရှိတယ်ဗျ i phone number လေးတွေကိုဝင်ပြီးတော့ဆက်သွယ်လိုက်သူတို့အားလုံးကူညီပေးပါလိမ့်မယ်လော့ပန်နဲ့လော့ပန်ဆိုတော့ boss ပေါ့ လော့ပန် ဟိုကျေ 200 ပေးထားတဲ့ ကျေးဇူး တင် ပါတယ် ဒီနေ့ ဖလားဆုံ သိမ့်မဲ့ အသင်း တွေ ဆို ရှိတယ် ဗျ ဒီနေ့ ဖလားဆုံ သိမ့်မဲ့ တွေ အများကြီး ပဲ Say messy man hold on the bar say messy man a boy you say messy man who account put in the UKM so the promo code is down and not Emma that tat tat that JB that is on Jesus and my tat tat hold it you don't say that you say messy man bajao jack mama di ba see I got to design my book on over ဒါပေမဲ့သူကစိတ်မစီမံဘူးသဘောကျတယ်ချက်စီရဇီးရကိုပြီးတော့ဆယ်သန်းလောက်နဲ့သူကထုတ်ချင်တယ်ကျွန်တော်လည်းနားမလဲဘာလို့ idea community diet ကျွန်တော်စနေနေ့မှာကံမယ်အဲ့ဘွဲကျွန်တော်မသေးကြဘူး Leicester team သွားမှာ မင်းလေးရဲ့ကိုရန်တော့တဲ့ကျေးဇူးတင်ပါတယ်အကောင့်နာမည်ကတော့ကောင်းတော့မင်းလေးရဲ့ကိုရန်တော့တဲ့အဲ့မှာ Leicester ဘွဲကတော့ကျွန်တော်စနေနေ့ဘွဲပြတနေ့ကနေ့တွေမှာ England အမျိုးသမီးနဲ့ German အမျိုးသမီးရဲ့ Euro Final ရှိတယ်အဲ့ဒါ Wembley ကွင်းမှာ Leicester City ရဲ့ကွင်းမှာ King Power မှာကစနေနေ့မှာ Manchester City နဲ့ Liverpool ဘွဲရှိတယ်ဆိုတော့ကျွန်တော်တို့ဒီတစ်ပတ်မှာတော့ကျွန်တော်တို့ Aku Loros and Yadi Sa Napo, General Tomachi, the General Aku Crystal Palace, ne Arsenal, Premier League, Poison, Tigro, Lama Wenny. I go a way going to General Willumia, Willumia, General Ta Blumle, the General Mongo Zia Chia, Mongo Zia Lia of Downey, Lunen Sinani. Lia of Downey, Lunen Zigini, Sinani. Zaharu baru kau mada lah.
မရရတယ်တယောက်ကခံမှန်းတာတယ်ပရီးမီယာလိချန်ပီယံမန်ချက်စတာယူနိုက်တက်ရဲ့ top goal scorer အန်တနီမာရှယ်ပေါ်သလားအိုဦးဝေဖြိုးအောင်ကျေးဇူးတင်ပါတယ်ပြီးတော့အကောင်းဆုံးပေါ်မှာဘရူနိုဖရန်တက်စ်ဒါတော့သူ့ရဲ့ prediction လေအဲဦးဝေဖြိုးအောင်ကျေးဇူးတင်ပါတယ်ကျေပေးတဲ့အတွက် okay ဆိုတော့အခုဒါကျွန်တော်တို့ဒါအပြောင်းရွှေ့တဲ့မှာအခုချက်စီအကြောင်းကျွန်တော်နည်းနည်းပြောပြချင်တယ်ချက်စီအခုဒီအာဒီမှာတော်တော်လေး struggle ဖြစ်နေဗျာခူလီပါလေးနဲ့ Starling ကိုဝယ်လိုက်တဲ့အချိန်မှာကျွန်တော်တို့တော်တော်များများဟုတ်ပြီပေါ့ဗျာအဲ့အချိန်မှာသူတို့တကယ်လို့ Rafinha ရော Conte ရောရောက်သွားတော်တော် strong ဖြစ်သွားမှာဒါပေမဲ့သူတို့ target တွေမဖြစ်လာတဲ့အခါမှာအခုသူတို့မလိုလားအပဲနဲ့အခက်ခဲတွေကြုံရတယ်အခုဆိုရင်ကြည့်ဗျာအခုကျွန်တော်တို့ဟုတ်လားမဟုတ်လားမသိ prediction တော်တော်များများရှိတယ်မနေ့က Sky Sport မှာလည်းရှိတယ်အဲ Thomas Tuchel တော်မှကျွန်တော်ဟိုအမြင်မဟုတ်ဘူးเนาะအမှ ranking လို့ပြောတာကျွန်တော်sky sport မှာကျွန်တော်နားထောင်တာပေါ့အဲတော်စင်းနဲ့ကျေးဇူးတင်ပါတယ်တော်စင်း sky sport မှာဗာပြောလဲဆိုတော့သူကဒီ 2k တောင်မှ christmas မတိုင်မီဒီ chelsea မှာခံပါမလားတွေဗာပြောနေလို့ဘာလို့ဆိုတော့ပြောလို့မရဘူးဗျ chelsea ရဲ့ပြဿနာဗာဖြစ်လဲဆိုတော့မထင်မှတ်ပဲနဲ့ကြီးွားနိုင်တယ်အဲလက်ရှိလူစင်းကတော့ကောင်းတယ်ဒါပေမဲ့ခက်တာဟိုယာစီတစ်တဲ့သူတို့ ready မဖြစ်သေးဘူးဖြစ်အဓိကတော့ဒါ chelsea အနေနဲ့ကွင်းလယ်ကကွန်တီပါလာမယ်ဆိုရင်တော့တော်တော်လေးပိုကောင်းသွားမှာဒါတော့အမှန်ပဲ။ဘာလို့ဆိုအန်ဂိုလိုကန်တီကလက်ရှိချက်စီအကောင်းဆုံးကွင်းနေတဲ့မှာတယောက်ပဲ။အဲအသင်းကအမနစ်ကလောက်ဆန်နဘက်ဘိုင်းမှာရောခန်စီဘိုင်းမှာ strong မဖြစ်တဲ့အခါခူလီပါလေးကိုခေါ်ထားတယ်။ဒါပေမဲ့သူတို့နောက်ထပ်တယောက်လောက်ရရင်တော်တော်လေးကောင်းတယ်။အဓိကနောက်ကွန်တီပါကြောင့်ချက်စီကိုမရောက်လဲဆိုတဲ့အချက်ကျွန်တော်ပြောပြရအောင်။ဘာလို့လဲဆိုတော့ဒီသားမကိုချက်စီကပြီးခဲ့တဲ့နွေရာသီတည်းကလည်း light တလျှောက်လုံးလေးခေါ်တယ်။ဒါမာရီယာမာရီနာကဥဆောင်ပြီးခေါ်ခဲ့တာ။ဒါပေမဲ့ Thomas Tuchel ရဲ့ favorite မဖြစ်လောက်။ဘာလို့ဆိုတော့ Tuchel ကခွန်တေးကိုကြော်ပြီးတော့ခူလီပါလေးကိုလိုက်တယ်၊ Brima ကိုလိုက်တယ်၊ Nathan Ake ကိုလိုက်တယ်။အဲ့ကစားမားတွေမရတော့မှခွန်တေးဘက်ကိုပြန်လှည့်တဲ့အခါကစားမားပြန်စဉ်းစားကြည့်တယ်ဗျာ။ငါ့ကိုပြီးခဲ့တဲ့နေရာဒီတစ်ယောက်လုံးကတစ်ယောက်လုံးကလည်းလိုက်ခဲ့တယ်။ဒါပေမဲ့တေချာထင်းနဲ့ဝင်မလိုက်ခဲ့လို့အခုဒီနေ့နေရာဒီမှာသူ့ဦးစားပေးပုံစံမျိုးနဲ့သူ့ခေါ်တာထက်ခုနသူတို့ပြစ်မှတ်နောက်ခံလူတွေကိုအရင်လိုက်ရင်းနဲ့မှအဲ့နောက်ခံလူတွေမရတဲ့အခါကျမှသူဘက်ကိုလှည့်လာတဲ့အခါကျတော့တကယ်တော့ဘာဆိုနာကသူမသူသူမသူဆိုပြီးတော့အရင်တောင်းဆိုလာတဲ့အခါမှာသူစဉ်းစားမှာပဲလေစဉ်းစားမှာပဲစဉ်းစားတော့နောက်ဆုံးကျတော့သူဘာဆိုနာကိုရွေးသွားတယ်အဲအဲ့လိုမျိုးပေါ့ဆိုတော့ချက်စီကအခုကင်ဘပ်ပေးရဲ့အပြောင်းရွှေ့လဲခတ်တယ်ဘာလို့ခတ်လဲဆိုတော့နီးပြကအပြည့်ရှိနီးပြတေကကင်ဘပ်ပေးကိုအသင်းမှာဆက်ထားစီခြင်း ਨੇ နောက်တစ်ခုကတော့ဒီအသင်းမှာသူ့အနေနဲ့ဒါအသင်းတိဆောက်တဲ့အခါမှာခန်းစစ်၃ယောက် position ကိုသူဦးတည်ကောင်းကနေနဲ့အတွက်ကြောင်းကင်ဘပ်ပေးရသူ့အတွက်အရေးပါလာနိုင်တဲ့အတွက်ဒီစားမောက်ကိုထွက်ခွာခွင့်ပေးဖို့ဒါပီအက်စီကပေးထားတယ်ဗျာတန်း90ရရင်ရောင်းမယ်ဆိုတဲ့အချက်မှာအခုလောလောဆယ်မှာအရောင်းဝယ်ကဒါပီအက်စီဘက်ကနီးပြကိုယ်တိုင်ကတားလိုက်ဆိုတော့ block လုပ်လိုက်တဲ့သဘောဗျာဆိုတော့အဲ့မှာအဲ့ပြောင်းရှိမဖြစ်တော့ပီအက်အခုဒီမိုနာကိုရဲ့နောက်ခံလူဗျာတခါမှမကြဘူးတဲ့နောက်ခံလူအသက်22နှစ်ပြင်သစ် under 21ကနောက်ခံတယောက်ကိုလိုက်နေအဲ့ကစားမတန်း90တန်ကြီးရှိတယ်ကျွန်တော်ပြောချင်တာပြခွန်တေးလိုကစားမမျိုးကိုတန်း90လောက်ပေးလိုက်ဘာဆိုနာဘလောက်ပေးနိုင်မှာလဲတန်း90တော့ like ကိုမပေးနိုင်ဘူးရှင်းရှင်းလေးဒါမှမဟုတ်ရှင်လေသူတကယ်လိုချင်တဲ့သူတရားရောက်ကိုပြက်ပြက်သားသားပေးလိုက်ရမယ်ဆာသူတို့ကတွန်းဆုပ်တွန်းဆုပ်တွန်းဆုပ်လုပ်လိုက်တဲ့အခါဖြစ်သွားအခုကျတော့မလိုလားတဲ့နဲ့ဈေးကြီးမိသွားနိုင်တယ်မိုနာကိုကစားမကိုအခုတန်း90တောင်းတယ်တခါမှတော့မကြဘူးတခါမှမကြဘူးလေနောက်ခံလူတယောက်ကိုတန်း90တောင်းတဲ့ခါမှာချက်စီအရသပေးပြီဆိုရင်သွားပြီပဲအဲ့ကျပိုကောင်းတဲ့စန်တာဘက်တွေရှာလို့ရပါတယ်ဒါပေမဲ့ခက်တာကဒီလစ်အပြောင်းရွှေ့လေသူတို့မရလိုက်ဘရီမာအကြောင်းအပြောင်းရွှေ့လေသူတို့မရလိုက်ခင်ဘပေးကလည်းမသေးကြဘူးတစ်ချိန်တည်းမှာပဲအခုကွန်တေးကလည်းမရဘူးနေသန်အခေကိုလည်းမရမှုဆိုတဲ့အနေအထားမျိုးပေါ့ဒါလက်ရှိအခြေအနေကဒါလက်ရှိအခြေအနေကအာဘယ်လိုပြောမလဲစဉ်းစားတာပေါ့ဒီချက်စီအနေနဲ့ကျွန်တော်ထင်တော့ကျွန်တော်လက်ရှိလူစင်းကစန်တဘက်ကအဲ့လောက်ကြီးတော့ short မဖြစ်ဘူးဗျ။ဟိုဒီယာဂိုဆီလ်ဗာရဲ့အဲချာလဘာရဲ့ဒီယာဂိုဆီလ်ဗာရဲ့ချာလဘာရဲ့စီဇာစကွေတာရဲ့ပြီးတော့မှဟိုဟိုခူလီဘာလေးရဲ့ခူလီဘာလေးရဲ့၄ယောက်ဗျာစန်တဘက်၄ယောက်ပါ။အဲဘေဘေချမ်းမှာခူလီဘာလေးစန်တဘက်အလယ်မှာဒီယာဂိုဆီဘာဒီယာဂိုဆီဘာပြီးရင်စီဇာစကွေတာကစားလို့ရတယ်ပြီးတော့မှအရန်အနေနဲ့ချာလဘာချမ်းပဲ။အရန်မဆိုးဘူးဗျ။အရင်ကစားမယ်နည်းနည်းလေးတော့ short ဖြစ်တာပေါ့ဗျာပြီးမာလန်စားလည်းရှိသေးတယ်ဒါပေမဲ့မနစ်ကတော့ strong မဖြစ်ဘူးရူဒီဂါနေရာမှာတယောက်ပြန်ဖြစ်နိုင်နေဆိုတာပေါ့ဒါပေမဲ့ Chelsea အဓိကတိုက်စစ်ပိုင်းလူခါခုမရှိဘူးအခု Timo Werner ကလည်းထွက်မယ်တကယ်ကြီးဖြစ်နေဇီးယက်ကလည်းမသေးကြဘူးเนาะအဲ့ဒီအချိန်မှာတိုက်စစ်ပိုင်းမှာ Amando Broya ကလည်းအသင်းကထွက်တယ်လို့ထွက်တယ်လို့ဟိုလိုလိုဒီလိုလိုဖြစ်နေဆိုတော့အခု Chelsea တိုက်စစ်ကဘယ်သူကစားမှာလဲ
ဒါအာစနယ်ကတော့အခုလိုက်နေရပါဗျာဒါပေမဲ့ချက်စီခေါ်သင့်နေဗျချက်စီခေါ်သင့်နေဒါလက်ရှိအခြေအနေကဒါကျွန်တော်တို့စပိန်လေးဝင်းစဉ်ဖြစ်တဲ့ Torres ကိုပို့သဘောကျတယ်ဒါဘယ်တန်လည်းဖြစ်တယ် Strong နဲ့ Strong Defender ဖြစ်တဲ့တကယ်လည်းအတွေ့အကြုံရှိတယ်အဲ့ဒီကစားမှရှိရအသလက်တစ်ကလပ်ဘီဘာဝက်စင်တာဘက်တယောက်ရှိတယ်သူတို့နှစ်ယောက်ကတော့ဈေးကွက်ထဲမှာရှိတယ်နောက်ဘင်ဂျမင်ပါဗယ်ရှ
ဒါအခုချိန်ထိလဲအာဆင်ကတယောက်လိုချင်တယ်ယူရမယ်ဆိုရင်ဒိုမနစ်ကာဗန်လူဝင်ကိုတိုက်စစ်ပိုင်းအတွက်လိုချင်သေးတယ်ဆိုတော့ကာဗန်လူဝင်ကချက်စင်းတယ်လဲပူအန်ဝင်နိုင်တယ်ချက်စင်းမှာ cross တီမျာတော့ဒီဘိုင်ယန်လီဗာကူဆင်ကဒီယာဘီဆိုတဲ့ခြေလေးရှိအဲ့ဒီကစားမလေးမဆိုးပြနျူကာဆယ်လိုက်ကြတယ်တန်း60ရှိတယ်အဲ့လိုကစားမလေးတွေချက်စီးတို့ကောင်းနေပြလိုတယ်ဒါပေမဲ့စတာလင်ကိုသူတို့ဖော့စ်နံပါတ်9ဖြစ်ထားလဲထားကောင်းထားနိုင်သူတို့ခိုင်ဟာဗန်နဲ့လဲတွဲနိုင်တယ်ဒါပေမဲ့ကျွန်တော်အမြင်တော့ဒါ ဦးမျိုးလေးဆိုတဲ့တယောက်ကျေးဇူးတင်ပါတယ်ဦးမျိုးလေးကျေလေးပြီးတော့ကျွန်တော်အမြင်တော့ချက်စီတိုက်စစ်မှုတယောက်ရယ်အဲခံစီမှုတယောက်ဆိုမစိုးဟာရီကိန်းကတော့ချက်စီလိုချင်တယ်ဗျကိန်းရောက်ဝိုင်းတော့ချက်စီတော်တော်ကောင်းပါဘာလို့ဆိုကိန်းရကောင်းနေဗျဒါကျွန်တော်တို့ကစပါကိုကျွန်တော်တို့ကညောက်လန်တန်ဒါဘီချင်းတို့မကြိုက်ပါနဲ့ကိန်းရကောင်းနေဗျတကယ်လို့ဒါယူသားဆုံးဝင်ခံတာလေဟာရီကိန်းကအရန်ပါန
ကစားမဘွားမှာချင်းချောက်နေပေါ့ဒါပေမဲ့ hurricane က hold up လေးကောင်းတယ်ဂိုးသွင်းတည်ကြတယ် link up လေးတွေကောင်းတယ်အသင်းတိုက်စစ်ကိုပုံဖော်တဲ့အခါမှာသူဟာခရာကျတဲ့ကစားမတစ်ယောက်ဖြစ်တယ်ဟိုကိန်းလိုကစားမမျိုးဆိုရင်ကျွန်တော်ဒါဆိုရင်ရှုပ်တယ်ပြလို့ဒီခန်တီတို့ဂျိုဂျင်တို့နှစ်ယောက်တည်းတစ်ယောက်ထုတ်လိုက်တန်း90လောက်ရအောင်ရှာလိုက်ပြီးရင်နောက်ထပ်ပတ်စံတန်း100လောက်လာပြီးတော့နောက်ထပ်တန်း200လောက်တိုးတဲ့250လောက်နဲ့ကိန်းနဲ့ dangler rifle ကိုခေါ်လိုက်ပြီးပြီ job done ပဲဘာမှမလို့ကိန်းနဲ့ဒီဘယ်လိုပြောမလဲဒီ Danglan Rice Rice မရရင်တော့ဘာဗျာ Rice မခေါ်နိုင်တော့မ Jerry Bowen ဆိုလည်းမစိုး Hurricane မရလည်း Jerry Bowen လည်းမစိုးဒါပေမဲ့ Jerry Bowen ကြတော့လေခုနလိုပြော Center Forward စစ်စစ်မှော့ဘူးဗျာသူကဆိုတော့နောက်ချန်တယ်ဆိုတော့ Harvard လိုဘာလိုဖြစ်နေအောင်မယ်အဲ့လိုတိုက်နေမယ်သူတော့တကယ် Center Forward တယောက်ဆိုတော့ Chelsea အတွက်ကဗျာ Ronaldo ဆိုလည်းကောင်းတယ်ဒါကျွန်တော်အမြင်တော့တယောက်နဲ့တယောက်တော့မတူ Ronaldo လည်းကောင်းတယ်ကိန်းဆို share ပဲကိန်းဆို share ပဲ Center Forward နှစ်ယောက်နောက်ဆုံးပြတိုက်စစ်မှုမရရင်အမန်ဒိုဘရိုယာကိုလုံးဝတုံးလိုက်ပြဒီသားမလေးညံ့လာမှမဟုတ်တာလူငယ်ကစားမလေးပဲအတွေ့အကြုံရှိတာပဲဒါပြီးခဲ့နှစ်ဆောင်တမလေးသူတော်တော်လေးကောင်းခဲ့တယ်နောက်ပိုင်းမှလာသူနည်းနည်းခြေပြန်ပျောက်သွားတာဆိုတော့ပြီးစရာရှိလူငယ်တွေဥမာလမ်ပတ်လက်ထက်မှာကြည့်ပါလားဗျမေဆန်မောင်းကိုသူတို့ရေရေဝေးတုံးလိုက်တဲ့အခါမှာဘလောက်ကောင်းသွားလဲအဲ့လိုမျိုးပေါ့တခါလေလူငယ်ကစားမလေးကို option လုံးဝမရှိလို့ရှင်တုံးလိုက်အဲ့လိုမျိုး hurricane ရဲ့ပြဿနာပါလဲဆိုတော့အတူ29နှစ်ဖြစ်သွားတဲ့အတွက်ကြောင့်နောက်ထပ်3-4နှစ်လောက်ဆိုရင်သူအသက်ကြီးွားနိုင်ဒါပေမဲ့အင်္ဂလိပ်အသင်းကောင်းဆောင်ဗျာ hurricane ဆိုမီဒီယာတွေဒိုင်ကြီးအရန် product လုပ်လို့နေဆိုအဲ့တစ်ချက်က chelsea တို့အများကြီးအားသာတယ်ဥပမာ gain က29နှစ်ဖြစ်ပေမဲ့ဥပမာ gain ကို gain ကလူများကိုထက်ခဲလို့ရင်အနီးကအဲ့လောက်ထုတ်ပြန်နေတယ် gain ကအဲ तू ကလူများကို body ခုပြီးခေါင်းတိုက်တာလို့ခဏခဏ gain လုပ်တယ်ပြီး तू ပဲအမြဲတမ်း form ရအဲ့တစ်ချက်ကဒီအင်္ဂလိပ်အသင်းကောင်းဆောင်ကိုအင်္ဂလိပ်မီဒီယာတွေအင်္ဂလိပ်မိုင်းဒိုင်ကြီးတွေအမြဲတမ်းကာဗာလုတ်ပြီးတယ်အဲ့အတွက်ကြောင့် Hurricane ကတော့တန်းဒီ Tottenham မှာတဲ့ Chelsea ဆိုကိုရောအောင်မြင်နိုင်တယ်ဒါလက်ရှိကျွန်တော်အမြင်ပေါ့ဒါပေမဲ့ Tottenham ရောင်းမှာမဟုတ်ဘူးလက်ရှိမှာ Tottenham Hotspur ရဲ့တိုက်စစ်မှုကို Bayern Munich နဲ့ Chelsea နဲ့ပင်စိတ်ဝင်စား Chelsea ကတော့စိတ်ဝင်စားတဲ့တင်းပေါ့အရင်ကြီးတော့မဟုတ်ဘူးဒါပေမဲ့ကျွန်တော်အမြင်တော့ Bayern ကတော်တော်လေးတော့တော်ကီလေးတွေတောင်းလျှောက်ပြစ်နေတယ်ဆို Bayern ကလိုရလိုချင်တယ်ကြ Antonio Conte ကတော့ဟိုတော်တော်တော့ပေါက်ကွဲနေတာသူကစားမကိုဒူလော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 လေးတွေလျှောက်ပြောနေလို့ဆိုပြီးတော့လေဒီမတိတိလေးတွေနဲ့စိတ်ဝင်စားတဲ့ပါညာနဲ့ပြောတော့သူမကြိုက်ဘူးဗျာဒါတော့မှားပါတယ်ကိုကစားမကိုစိတ်ပြောင်းအောင်လာလုပ်တဲ့ပုံစံမျိုးဆိုဘယ်သူမှလည်းကြိုက်မှာမဟုတ်ဘူးဒါပေမဲ့ဘာဖြစ်ဖြစ်စန်တာဖော်ဝတ်ထဲမှာဆိုကျွန်တော်သဘောကျတယ်ချယ်ဆီအတွက်ဆိုရင်ရိုနယ်ဒိုလက်မကြည့်တဲ့ဝေါ်ကလပ်အစင်တိုက်စစ်မှုဗျာဒန်စတိုက်စစ်မှုပဲဂိုးအများကြီးရတယ်ဗျာချယ်ဆီမှာဆိုလဲချယ်ဆီမှာရိုနယ်ဒိုရှိတယ်ဗျာကိန်းရှိမယ်ဗျာပြီးရင်ကျွန်တော်ပြောတဲ့ကာဗန်လူမင်ရှိမယ်ဗျာကာဗန်လူမင်ရှိမယ်ဒါစန်တာဖော်ဝတ်တကယ်လို့စန်တာဖော်ဝတ်မလို့ရှင်ဒီဒီယာဘီတို့တစ်ဖက်ကဒီ Jerry Bowen တို့လိုကစားမတွေလည်းရှိတယ်ဒါလက်ရှိအခြေအနေရဒါပေမဲ့တခြားကစားမတွေကတထရဖို့တော့ခက်တယ်အခုကျွန်တော်တို့ဥရောပကိုကြည့်တဲ့ခါမှာ maybe ပြ Chelsea လုံးလုံးကြီးမခေါ်ချင်ဆိုရင်မှဒီ PSG ရဲ့ Icardi ကိုခေါ်လိုက် Icardi ကလည်းမညံ့ဘူးဗျကစားခွင့်မရလို့သာသူတိုင်ပတ်နေတာ Icardi ကအရေးသွေးမြင့်နဲ့တိုက်စစ်မှုတယောက်ပဲ Icardi ဆိုတော့ Icardi က Barcelona Barcelona ဖြစ်တယ် PSG အသင်းကနေခေါ်လိုက်လို့ရှိရင် Chelsea မှာဒါပွတ်ထွက်ကစားခွင့်ရရင် तू ပြောင်းလာနိုင်တယ်ဘာလို့ Thomas Tuchel နဲ့ तू လက်တွဲခဲ့ဘူးတာဆိုကျွန်တော်သဘောကျပြော 2K နဲ့လည်းကစားမှုတဲ့လူတယောက်ဖြစ်တော့ Icardi ကညံ့လာတဲ့ကစားမတယောက်လည်းမဟုတ်ဘူးအရေးသွေးမြင့်တဲ့တိုက်စစ်မှုတယောက်ပဲ
So option ni lo shi de, damai Chelsea ya bari udah bi tua le nampi. Damai Cristiano Ronaldo go Thomas Tuchel macai, ah piatan lah. Tuchel lo macai de piatan lah. So ah bahasa dah nampi. Ronaldo macai bu, taisi bu lo kaji ni Ronaldo tu macai bu tu piatai. Saya pun zaman masih bu tu piatai tu apa. So berita taisi bu piatai nampi. Di jalan lo Chelsea ni ni, sandabat dia lo me, tau me, maybe dia lo me, taisi bu dia, ai tau ni asal lo Chelsea so. ตัวกองว่ามาแต่เลชี่มีบ่แต่เลชี่มีบ่แล้วจุดนั้นอาชีพตัวอาสเนี่ยเล่ส่วนจุดนั้นอาสเนี่ยเดินเล่บ่เนี่ยอาสเนี่ยส่วนใหญ่คุณรู้เสียมาให้เดบิลเลอร์เองอ่ะทิ้งอ่ะทั่วชินเบลเลอร์เองทั่วชินเนี่ยซาจูก็ตัดหนี้จังตีเดนนัทเอาเนื้อเสร็จตัวมาโกเม่ลูกค้าล่าสัตว์ทั้งหมดก็ตีนต่อตายเนี่ยทำไมข้าด่ากับอาสเนี่ยก็เรียบดีกูตัวแบบก็ลักกาบีจีเนี่ยปูเดนอยู่เส้นด้านเนี่ยลักกาบีจีเนี่ยลักกาบีเอาอาสเนี่
ုးဖွဲ့အခုအရန်ချစ်တီးကြတယ်ငွေတော့သုံးလာပါတယ်ဒါပေမဲ့လာစားနဲ့ပတ်သက်သူကအခုကဘယ်လိုဖြစ်လဲဆိုတော့ငွေသုံးတဲ့အပိုင်းကသူတို့သုံးတယ်ဒါပေမဲ့ရရှိပေးရမယ့်အပိုင်းတွေကြောင့်သူတို့ပြန်ကြည့်လာဥပမာခါလန်ချိန်ပါတပတ်ကိုပေါင်9000ခွဲရတယ်မနေ့ကတော်တော်ဒုက္ခရောက်တဲ့အချိန်မှာချိန်ပါကိုကျွန်တော်တို့ဗီလာကို free ပေးလိုက်အစိုးတအနေနဲ့ကျွန်တော်တို့မှာစံတပတ်မရှိတဲ့ဖြစ်ဖြစ်သွားတယ်ဆိုတော့အဲ့ဒီအတွက်ကြောင့်လာစားတဲ့စာအစနဲ့တိတ်ကြည့်ဆိုတော့အခု high debellering ကိုဒီ rare battery ကိုသူတို့ဘက်ကရောင်းမယ်ဝယ်လုံးလုံးကြီးမဝယ်ဘူးဆိုရင်တော့ဟိုဒီလက်ကျန်စာချုပ်တစ်နှစ်ကိုဖြတ်ပြီးတော့သူလွှတ်ပေးလိုက်မယ်သဘောအဲ့လိုမျိုးဗျာပြီးရင် Pablo Mari အခုချိန်ထိမရောင်းနိုင်သေးဘယ်စီနေမှမသိဘူး Lucas Torreira Valencia နဲ့ Gattuso ကလိုချင်ရတာတိတိရင်းနဲ့ကိုအခုချိန်ထိကိုဘာမှမသိသေးဘူးဒါ Lucas Torreira ဒီကြားထဲမှာ Reece Nelson တို့ဘာရောင်းအောင်ပါဗျာ Reece Nelson တို့Ainsley Maitland-Niles ဆိုထားတော့ Maitland-Niles ကလိုအပ်ရင် right back position တိထားမယ်နည်းဒါဆိုရင် Cedric ကိုထုတ်လိုက်အဲဒီလိုမျိုးဒါလက်ရှိအသင်းဆိုအာချိတဲ့ချိန်မှာအခုကျွန်တော်တို့လက်ရှိအသင်းကိုကြည့်တဲ့အခါမှာ Nicola Pepe probably နေဖို့များသွားပြီ Lucas Paqueta ရဖို့ခက်တယ်တကယ်လို့ Manchester City က Bernardo Silva ကိုဆုံးရှုံးရင် Lucas Paqueta ကိုခေါ်မယ်ဆိုတဲ့တင်း Arsenal က Lucas Paqueta ကိုခေါ်မယ်ဆိုတာလေးပဲရှိတာအဲစိတ်ဝင်စားတာပဲရှိတယ်ထူးထူးခြားခြားကြီးဘာမှကမ်းလှမ်းတာမဟုတ်သလိုအခုဆိုရင်ယူလီတင်မန်ရဲ့အပြောင်းရွှေ့တော်မှာအာဆင်ကတော်တော်ကြီးကိုစိတ်ဝင်စားဘူးဘာလို့လဲဆိုတော့ကျွန်တော်မဲရာမှာဖော်ပြထားတဲ့ report တစ်ခုနောက်တစ်ခုက football. london လားမသိအဲ့ထက်မှာဘာပါလဲဆိုတော့ဒီ Mikel Arteta နဲ့ Edu ကထီလမန်ဟာအာဆင်ရဲ့ကစားကွက်မှာအံမဝင်နိုင်ဘူးလို့သူတို့ဘက်ကယူဆတဲ့အတွက်ထီလမန်ကိုတိတ်မခေါ်ချင်ဘူးဘာအတွက်အံမဝင်လဲကျွန်တော်နားမလဲတာ center midfield player တယောက်ပြား premier league မှာလည်း proof ပြပြီးပြီသူ့မှာ long shoot power shoot ရှိတယ်passing ကောင်းတယ်ပြီး belgian lewis ကိုကွင်းနေကစားမှာအရင်သွင်းမြင့်နေကစားမှာဒီကစားမှာကိုတန်း30လောက်နဲ့ရနိုင်ရင်ဒါနဲ့အဲ့ဒါကိုဘာလို့စဉ်းစားနေမှနားအောင်မလဲအဲ့တနေရာကလိုလိုတယ်အခုကဗျာကွင်းလယ်မှာကဒီပါတီရဲ့ jaka ရဲ့ enini 3ယောက်ပဲရှိတာခုနပြောတဲ့ကစားမားတွေကဒီ maybe od ကောင်နောက်ထိဆင်းပြီးတော့မှာဆင်းပြီးတော့မှာ vatin ဒီ pablo viara ကိုဒီ am မြန်မာထားမလား martin odio ထားမလားဒီတစ်ခါ Emery Smith ကိုထားပလားဒီလိုပုံစံမျိုးပေါ့ဒါပေမဲ့ဘာကြောင့်မှမသိဘူးဗျာထီလမန်ကိုမကြိုက်ဘူးဖြစ်တယ်ကျွန်တော်လည်းနားမလဲယူလီထီလမန်ဟာ quality player ဥပမာကျွန်တော်အာထော်မဲလို့ Arsenal စိတ်ဝင်စားတယ်ဆိုပြီးဒါပေမဲ့ Fabrizio မှဒီနေ့ရေးထားတယ်လေ Arsenal ဟာဘယ်တော့ခါမှစိတ်ဝင်စားခဲ့သလိုစိတ်ဝင်စားခြင်းမရှိခဲ့လို့ဘယ်တော့ခါမှလည်းခေါ်ဖို့မကြိုးစားခဲ့ဘူးပြီးသွားတာပဲတခါတည်းပဲဆိုတော့အဲဝင်နိုင်ဦးခြေစစ်တယ်ပါလေ Lucas Paqueta ကို Arsenal ရမလားမရဘူးတကယ်လို့တယောက်ယောက်ထွက်သွားမှာပဲဖြစ်နိုင်ကြီးအရန်နေတယ်ဆိုတော့အဲ့ဒါဆိုလေလုံးလုံးကြီးမရှိဘူးဆိုလေထရဲဒါကိုပြန်သုံးပေါ့ဗျာဒါထရဲဒါကိုပြန်သုံးထရဲဒါလည်းအဲ့လောက်တော့ညံ့တာမဟုတ်ဘူးဆိုတော့အခုကလူကတ်ထရဲဒါကိုသူကထုတ်မယ်ပါပလိုမာရီကိုထုတ်မယ်ဒါလူရီဆယ်ဆင်ကိုရောင်းမယ်အင်စလီမေလာနိုင်းရှိမယ်ဟိုက်တာဘလာရီရှိမယ်အဲနီကိုလာဖတ်ပေရှိမယ်အဲ့ကစားမ6ယောက်လောက်ကထုတ်ဖို့များတယ်ဒီဘန်လန်တော့ထွက်မယ်ဖူလန်ကိုထွက်မယ်ဒါတကယ်လို့ဗျာကျွန်တော်ဖူလန်ကိုထွက်မယ်တူတူလက်ဆက်စီးတီးကသူတို့ရဲ့ဂိုးသမားကက်စပါရှိုင်မိုက်ကယ်ကိုသူတို့ဘက်ကနီးစ်ကိုရောင်းဖို့လုပ်နေတယ်ဘာလို့ရှမိုက်ကယ်လည်းလစာများတယ်လက်စားမှာဆိုတော့ရှမိုက်ကယ်ကိုနီးစ်ပြောင်းသွားရင်ဒါစဉ်းစားတာကဒါရှမိုက်ကယ်နီးစ်ပြောင်းသွားလို့ရှိရင်ဒါဒီဘန်လန်တော့ကိုလက်စားခေါ်လိုက်နိုင်တယ်ဆိုတော့အဲ့ဒါဆိုရင်ထီလမန်ရဲ့အပြောင်းရွှေ့တယ် okay တန်း20 plus ကဘန်လန်တော့ပေးပါဆိုပြီးတော့ဘန်လန်တော့ပေးမယ်ဆိုတောင်းလက်စားလက်ခံလက်ခံပါလေအမေစဉ်းစားတာဘာလို့စဉ်းစားမှမဖြစ်သူတို့စဉ်းစားဗျဟိုဂိုးသမားကိုရောင်းတာချင်းတူတူအဲဂိုးသမားကိုခဏလေးဗျအာခဏလေးခဏလေးကျွန်တော် delivery အားလမ်းဒီး
sorry ဗျာ sorry ခဏလေးเนาะအရေးကြီးတဲ့ပါစလေးတစ်ခုကြံပါခဏလေးဗျsorry ပါဗျာsorry ဗျာကျွန်တော်အခုဒါဟို Manchester United အကြောင်းလေးကျွန်တော်လည်းနည်းနည်းပြောပါမယ်ပြီးကျွန်တော်အဆုံးသတ်ပေးမယ်ဆိုတော့ဒါကျွန်တော်တို့အခုလက်ရှိမှာ Manchester United အသင်းက Cristiano Ronaldo ရဲ့အကြောင်းပေါ့ Ronaldo ဆိုရင်လက်ရှိအချိန်ဟိုတနေ့ကဒီအပြောင်းရွှေ့နဲ့ပတ်သက်လို့သူဒါအပြောင်းရွှေ့ဆိုတဲ့သူ့ရဲ့အနာဂတ်နဲ့ပတ်သက်လို့စကားပြောခဲ့တယ်စကားပြောတဲ့အခါမှာသူ Sir Alex Ferguson ရဲ့ Jorge Mendes ရဲ့ Ronaldo ရဲ့ဒါ United နီးပြရဲ့၄ပွဲဆိုင်ဆွနေခဲ့ပြီးမှသူအသင်းကထွက်ခွာခြင်းနဲ့ကြီးပြီးသူပြောတယ်ဆိုတော့သူထွက်ခွာခြင်းတည်းပဲပြောတဲ့အခါမှာသူဘယ်သင်းကိုပြောင်းမလဲဆိုတာထက်တေချာတာတော့သူ့ဘော်ကိုဘယ်သင်းကလိုချင်တာလဲခတ်တယ်ဗျရိုနယ်ဒိုရဲ့လောက်ခလာစာရိုနယ်ဒိုရဲ့ဒါဘယ်လိုပြောမလဲအပြောင်းရွှေ့နဲ့ပတ်သက်လို့လောက်ခလာစာရဲ့အခြားအခြားသောခံစားခွင့်တွေအပြင်သူဟာကလပ်သင်းတွေရဲ့ system မှာဒီအံဝင်ပါမလားဆိုတဲ့အချက်တွေကြောင့်အသိတော်တော်များများသူ့ကိုခေါ်ဖို့လဲကတ်တယ်စေဝန်စားတဲ့အသိတွေကြတော့လစာများလုံးလို့ဒါတခြားသောသူတို့ဘက်က financial reason ကြောင့်လည်းဖြစ်နိုင်ပေမဲ့အခုလောလောဆယ်မှာ Ronaldo အသင်းကတော့ Ronaldo ကတော့ Manchester United ကဘလို့ပဲဖြစ်ဖြစ်ဒါထွက်ခွာဖို့ထိစိတ်ဝင်စားနေတယ်ထွက်ခွာဖို့ကိုကြိုးစားနေတယ်အခုနောက်ဆုံး report ရဆို Ronaldo ဟာအသင်းကထွက်ခွာဖို့အတွက်အသင်းတာဝန်ရှိသူတွေကိုသူ့ရဲ့လက်ကျန်စာချုပ်ကိုတောင်ဖြတ်သိမ်းဖို့ထိတောင်းဆိုထားတယ်ဆိုတဲ့ဒီအာ report တွေလည်းရှိတယ်ဒီနေရာမှာ Anthony ကို Manchester United ကလိုချင်တယ်ပြောင်းရွှေ့ခြင်းကိုပေါင်84တန်း Euro တန်း100အထိတိုးတောင်းခံရတယ်တစ်ချိန်တည်းမှာ United ကဒီ Frankie De Jong ပြောင်းရွှေ့မဖြစ်လာခဲ့ရင် Plan B နေနဲ့ဒီ Julian Tillman တို့တစ်ဖက်က Milan Covid Savic တို့တစ်ဖက်ကဒီ Bruno C Ruben Neves တို့လူကစားသမားတွေကိုတာဂက်ထားတယ်ဆိုတော့သတင်းတွေရှိတယ်ဒီကြားထဲမှာ Araujo ဆိုတဲ့ Barcelona နောက်ခံလို့နဲ့သတင်းထွက်ပြန်ပေမဲ့ဒီသတင်းကဖြစ်နိုင်ချေအမတန်နည်းတယ်ဘာလို့ဆိုတော့ဘာဆိုနာကိုယ်တိုင်ကသူ့ရဲ့အဓိကကစားမအဖြစ်အရာဟိုနဲ့တစ်ဖက်ကဒီခွန်ဒေးကိုဒါအဓိကကစားမအဖြစ်ထားတာတွေအတွက်ကြောင့်ဒါလက်ရှိချိန်နေရာဖြစ်နိုင်ကြီးရှိတယ်တေချာတာတော့ဒါအခု
ဒီနောက်ခံလူဒီ Martinez ပေါ့ Lisandro Martinez ကဖုတ်ပါရဲ့နံပါတ်6ဝင်မယ်အဲ Everything ကကျွန်တော်နံပါတ်14 Linga ရဲ့နံပါတ်ကိုဝင်မယ်ပြီးရင် Manchester United အတွက် Cristiano Ronaldo ရှိမရှိမသေးကြဘူးဒါဆိုရင်တကယ်လို့မရှိခဲ့ရင် United ကသူ့ရဲ့တိုက်စင်မှုတောင်ပြန်ခေါ်ဖို့ရှိတယ်ဒါပေမဲ့လက်ရှိအခြေအနေကတော့ Manchester United အတွက် Cristiano Ronaldo ဟာဆက်ပြီးကြံဖို့ဆက်ထိန်းထားနိုင်ဖို့ခက်တယ်သူကစာချုပ်နှစ်နှစ်ကြံတဲ့အတွက်ကြောင့် United ကဟိုးစောပိုင်းမှာတက်တဲ့သတင်းတွေရဆိုရင်သူ့ကိုစာချုပ်တစ်နှစ်ထပ်တူပြီးတော့ဒါအပိသက်အနေထားဆိုတာထပ်ဒါသူ့ကိုစာချုပ်တစ်နှစ်ထပ်တူပြီးတော့သူ့ကိုအပိသက်100ရာသီစာချုပ်ကြံရင်အငှားချပေးမယ်ဗျာနောက်ရာသီကြရင်တော့ပြန်လာရမယ်ဆိုတဲ့သဘောတရားအဲ့ဒါအဲ့လိုမျိုးသတင်းတွေတက်တယ်နောက်အခုကျတော့ Ronaldo ကိုယ်တိုင်ကစာချုပ်ဖြတ်သိမ်းပြီးတော့အသင်းကထွက်ခွာခွင့်ပေးပါဆိုတဲ့တောင်းဆိုမှုတွေကျလာရှုံနေတယ်ဗျာဒီပြောင်းရွှေ啊ရီရိုကိုဒါဆော်ဒီကလပ်တရားစိတ်ဝင်စားတယ်ဆိုတဲ့သတင်းတွေလည်းရှိတယ်ဒါပေမဲ့ဒါဆော်ဒီကတော့သူတွားကစားမှာမဟုတ်ဘူးဒါပေမဲ့ Manchester United ပြည်သက်တွေတော်တော်ခရစ်စတီယာနိုရယ်ဒူနဲ့ပတ်သက်တဲ့အပြောင်းရွှေ့ကြောင်းတော်တော်လေးတော့ဒါဒီဟိုဟာပြောပါကွာဟိုနည်းနည်းလေးတော့ annoying ဖြစ်တာပေါ့ဗျာဘာလို့အသင်းကြာရှုံးတဲ့အချိန်အသင်းတကယ်လိုအပ်တဲ့အချိန်သူကဒီဒါဘယ်လိုပြောမလဲသူ့ရဲ့ personal record တွေကိုပဲကြည့်နေတဲ့ပုံစံမျိုးလို့တချို့ကလည်းမြင်တယ်တချို့ကလည်းမမြင်ဘူးဗျာတယောက်နဲ့တယောက်နဲ့အမြင်မတူကြဘူးတေးကြတာတော့ Ronaldo ဟာ Manchester United နဲ့စာချုပ်ဖြတ်သိမ်းခြင်းနဲ့ပြီးသူထွက်ခွာခွင့်တောင်းခြင်းနဲ့ဒါပေမဲ့ခတ်တာကသူ့ဘယ်သိမ်းခေါ်မလဲမသေးကြသေးဘူးဆိုတော့38နှစ်ရှိတယ်လောကလာစားလည်းများတယ်သူတဲ့ပတ်သက်ပြီးတော့ကစားပုံကစားကွက်ကစားဟန်အကုန်လုံးပြောင်းလဲသွားနိုင်တဲ့အခြေအနေကြောင့်အသင်းတော်တော်များများတော်တော်လေးစဉ်းစားနေတဲ့အချက်ဖြစ်တယ်။ဒါပေမဲ့တေချာတော့ United အတွက်တော့ဒါအန်တိုနီကိုသူတို့လိုက်နေပြီမဲ့တန်းတရာဆိုတဲ့ယူရိုတန်းတရာဆိုတဲ့အမောက်ကအမတန်များတယ်။ဆို United လုံးဝပေးမှာမဟုတ်သူတို့ဒီအောင်ပြောင်းရွှေ့မဖြစ်ရင် Milan Covid Service နဲ့တစ်ဖက်က Ruben Neves တို့ Tielemans တို့ရဲ့အပြောင်းရွှေ့ဖြစ်သွားနိုင်လို့အခြားသောဒါကစားမတွေပေါ့တေချာတော့ Anthony Martial က United အတွက်Brighton ဘွေရဲ့ first strike striker ဖြစ်ရှိပြီးတော့နောက်ထပ်ကစားမသစ်ခေါ်မှုကတော့ဆက်ပြီးစောင့်ကြည့်ရမယ်ဒါလက်ရှိအခြေအနေရပေါ့ဒါကျွန်တော်တို့ဒါ Manchester United အသင်းကဒါတော်တော်လေးဒါသူတို့လိုချင်တဲ့ကစားမတွေကိုသူတို့လေးစောင့်ကြည့်နေတဲ့အချိန်ပေါ့တော့ဒါကျွန်တော်တို့ဒီကနေ့ဒါအစီအစဉ်မှာတော့ဒါအပြောင်းရွှေ့နဲ့ပတ်သက်တဲ့အသင်းတော်တော်များများအကြောင်းကျွန်တော်ပြောပြတာပေါ့ဆိုတော့ဖော့ပါတော့ကမ္ဘာဖလားပြောလို့မရဘူးပြလွဲသွားနိုင်တယ် injury ဖြစ်သွားတော့လေ injury ဖြစ်သွား Edison Cavani ကို Edison Cavani ကိုတစ်ဖက်ကBrucia Dortmund ကလိုက်နေတယ်ဗျဒါ Brucia Dortmund ကလိုက်နေတယ်ဒါ Brucia Dortmund ကလိုက်နေတယ် Cavani ကိုလိုက်နေတယ်Hurricane ကတော့ပြောဖို့ခက်တယ်ဗျဖလားရနေလားမရနိုင်လားဆိုတော့ဆိုTottenham ကလည်းအမြဲတမ်းကန်ဆိုးနေသလို Kane ကိုလည်းကန်ဆိုးနေတာအဓိက Kane ကမျိုးတီဟာရဲ့ကျေးဇူးတင်ပါတယ်ကျေလေးတွေပေးလို့ကြောင့်မျိုးတီဟာကျေးဇူးတင်ပါတယ်ကိန်းနဲ့ဆိုင်စုံပူကြိုက်တယ်တကယ်ကျွန်တော်စုံအောင်ပူကောင်းလာတယ်ဒါပေမဲ့ကိန်းရှိလို့လည်းစုံကောင်းလို့စုံရှိလို့လည်းကိန်းကောင်းတယ်ကျွန်းကိုင်းမီကိုင်းကျွမီပေါ့ခုကရလာအပြောင်းရွှေ့တော့မသေးကြဘူးဗျကျွန်တော်ထင်တော့ချက်စီဒါမန်စီးတွေတိတ်ပြီးတော့မခေါ်တော့တော့ထင်တာပဲအဲ့တော့တန်း90လောက်တောင်းတယ်လို့လေကျေပေးကြတဲ့သူတွေအားလုံးလည်းကျေးဇူးတင်ပါတယ်ဒီကွန်မန့်ပေးကြတဲ့သူတွေ share ပေးကြတဲ့သူတွေ like လုပ်ပေးကြတဲ့လူတွေအားလုံးလည်းကျေးဇူးတင်ပါတယ်ဒါကျွန်တော်တို့ UK Match Day ရဲ့ Facebook Live ကိုလန်ဒန်မြို့ကနေတိုက်ရိုက်တင်ဆက်ပေးတာပါဒါအခုဒါ UK Match Day အနေနဲ့ဒါ UKM ဆိုတဲ့ promo code ကိုတုံးချအပြင် one is back မှာတရားကြောင်တော့အပူ bonus ရယူနိုင်ပါတယ်အဲခွန်တေးကတော့ရောက်သွားပြီလေ Chelsea ကိုဟုတ်တယ် Chelsea အောင်ဖြစ်တယ် sorry ဒီ Barcelona အသင်းကိုရောက်သွားပြီ Juli Tillman ကိုမခေါ်တော့ဘူး Arsenal ကအမဝင်ဘူးလို့သူကပြောနေတာဟုတ်အောင်စင်ပြည့်ကျေးဇူးတင်ပါတယ်ဒါကျေပေးတဲ့အတွက်ကြောင့်အာဆနယ်တရင်နားထောင်ကျေးဇူးအာဆနယ်ကဘယ်ချိန်ဘယ်နေရာပြောနေနေဘယ်ရောက်သွားလဲတော့မသိခုနအာဆနယ်မဟုတ်လေကျွန်တော်ထင်တော့လူမဝယ်တော့လို့လေ
Jeroboam and Arsenal သတင်းထွက်တယ်ကျွန်တော်မနေ့ကမနေ့ကကြည့်တဲ့သတင်းတွေမှာ Jeroboam Arsenal စိတ်ဝင်စားတဲ့ Football Road Landa မှာဖော်ပြတာဖြစ်နိုင်ချေနေပါတယ်ဝက်ဆန်ဘယ်ရောက်မလဲပြီးတော့ Arsenal လည်းမလိုလဲမလိုတော့ဘူးအဲ့ဒီနေရာမှာ AM နေရာမှာကစားမတွေအများကြီးဟုတ်အများကြီးပြီးတော့စလီဘောက်ကိုမာဆေးကစိတ်ဝင်စားဆိုပြီးသတင်းတွေတောက်လျှောက်တက်ပြီးတော့ဖလီဘိုင်းအေဂျင့်နဲ့မာဆေးတောင်းရှိသူတွေဆွေးနွေးနေဆိုသတင်းကြားတယ်တစ်ဖက်မှာဒူနူနူ Tavares ကမာဆေးကိုအငှားနဲ့ပြောင်းမယ်ဆိုတဲ့သတင်းတွေတက်တယ်Tavares ကအငှားနဲ့ပြောင်းမယ်ဆိုတဲ့သတင်းတွေလည်းတက်Everything is Sally, Sally, Christian, everything is Sally. Chelsea, Pat Torres ကတော့မဆိုးပါဘူးကျွန်တော်ထင်တော့ Torres ကဘင်ဂျမင်ဖာဗက်ကျွန်တော်သဘောကျတယ်ဗျ Chelsea အတွက်Divine, Matthew Divine ကတော့မပြောင်းတော့ပါဘူးပြောင်းရင်လည်းပြောလို့တော့မရဘူး Manchester United ကတော့လိုချင်တော့ဟိုရောက်ကောင်းရောက်နိုင်တယ်PSV တောင်းပန်ကကပ်ဘူလာပါလားအဲ့တယောက်လေတော်တော်တော့အာစနယ်စိတ်ဝင်စားတယ်မှာပါတယ်ဒါပေမဲ့တန်40လောက်ပဲထင်တာပဲတန်40လောက်တောင်းလို့ထင်ကျွန်တော်တင်တော့မခေါ်တော့ဘူးအာရိုနယ်ဒိုကတော့ခတ်တယ်ဗျဘာဆိုနာလူတော့ဝယ်တာပဲမဟုတ်ဘူးတင်ရဘလို့တင်နေလဲအောင်အန်တနီရောက်ဖို့ခတ်တယ်ဗျတန်းတရာတောင် United မပေးလောက်ခူကရဲလာကလည်းမွေးတော့မွေးသေးမန်စီးရီးယားဝယ်ခြင်းတယ်ဒါပေမဲ့ Brighton ချက်ချင်းတန်း90ဆိုပြီးဈေးတင်လိုက်တဲ့အတွက်ကြောင့်မဝယ်တော့တာဒီရောက်မရရင်အခုဒီ Milan Covid Safe ကိုတော့သူတို့လိုက်တော့လိုက်နေဗျလေဘူးလူမွေတော့ဘူးလားတဲ့လေဘူးငန်းအောင်ငန်းစုံမျိုးဆိုဘယ်နာလဲဗျကျွန်တော်သိချာမသိဘူးဟုတ်တယ်ကဗာနီယာဗီလာရီယားထက်ကျွန်တော်ထင်တော့ဟိုရောက်မှာဗျအဲဘရစ်ရှ်ဒော့မန်ကိုရောက်ဖို့များတယ်ဘရစ်ရှ်ဒော့မန်မာတီနက်စ်က6ဟုတ်တယ်ဒီကျွန်တော်ထင်တော့ဒီအောင်တော့မထွက်လာဘူးလို့ထင်တာပဲကျွန်တော်အမြင်ရောလေကျွန်တော်စဉ်မြင်ကြည့်တာပေါ့လီဗာပူးကတော့တောက်တင်းပါတယ်ဗျာလီဗာပူးတင်းကတော့အခုချိန်ကြီးတိတ်ပြောစရာမရှိဘူးအာအမေရိကန်ကဘာလို့မှလဲဘာမှမဟုတ်တာအိုက်ကက်အဖလားကြီးပါအမေရိကန်ဒီနေ့လာကျွန်တော်တိတော့မသိဘူးနက်ပြန်ဖြစ်လိမ့်မယ်နော်မင်းနဲ့တောင်မသိဘူးကျွန်တော်အဲ့ပွဲရမပေါ်မကောင်းပါဘူးကျွန်တော်မနေ့ကဖူလန်နဲ့အာဆင်နဲ့ပွဲဝယ်တာလုံးဝဝယ်လို့မရလိုက်လက်မအကုန်ဟာမျိုးမင်းလက်ကျေးဇူးတင်ပါတယ်မျိုးမင်းလက်ဂျာစီတော့ကျွန်တော်မရောဘူးဗျမန်စီးရီးယားရိုင်းမ်စတာလင်နေရာမှာအားမဖြစ်ပြန်မဖြစ်တော့ဘူးဗျဝမ်ဟင်းဆာလင်နေရာမှာဇာတိယရန်ကုန်တော့ဟိုရှမ်းပြည်ကအာအဲ့ပွဲတွေမကောင်းဘူးဗျကြည့်ရတာအဲပြောလို့ပြောရွန်ဒိုမန်ချက်စတာယူနိုက်တက်ပါပဲရှိနိုင်တာပဲပြောဖို့တော့ခက်တယ်ဗျဘာလို့ तू community ရှိတဲ့တော့မကြည့်တော့ဘာလို့ကြည့်ဒီတစ်ပတ်ကျွန်တော်နည်းနည်းလောက်ဆရာရှိတယ် community ရှိရစနေနေ့ဒါ Leicester City ကွဲမှာကံပါဗျာပြီးတော့မှ Sunday ကျရင် England Euro ရဲ့အမျိုးသမီး final ရှိတယ်ဆိုတော့ကျွန်တော် Sunday ဖြစ်ဖို့များတယ်အဲ့ပွဲတော့ကြည့်ဖို့များတယ်30ရင်းဒီ America အခုလောလောဆယ်အဝယ်ဆင်းရတော့မတည်သေးဘူးဗျစနေနေ့တဲ့ America စနေနေ့ညနေ6နာရီfantasy ကျွန်တော်မလုပ်ဖြစ်ဘူးဗျ။ဟောလေ Chelsea နဲ့
Chelsea เนี่ย data သူတို့က color sheet sponsor ကို3อ่ะ3ဆိုတာဒီကျွန်တော် mobile network ပဲဒီမှာ telecom company ပေါ့ဗျာ telecom company ပဲ3อ่ะခုနကျွန်တော် delivery ပစ္စည်းလာပို့ရတယ်ဗျာအာ delivery ကကျွန်တော်တော့မဘာမှဖုန်းနဲ့မဆက်ဘူးဘာမှမပြောဘူး random server လေးထားခဲ့တယ်မရှိဘူးဆိုပြီးတော့အာ Sunday ပွဲဈေးကြည့်တယ်ဗျာ Sunday ရကျွန်တော်ကြည့်ပြီးွားပြောင်400လောက်ရှိတယ်အင်္ဂလန်မျိုးသမီးပွဲ400လောက်400ကျွန်တော်ခုနလက်မှတ်ကြည့်ပြီးွားအင်္ဂလန်ပွဲအာဖိုတနေ့တည်းကကျွန်တော်အင်္ဂလန်ပတ်တဲ့စီရင်ကျွန်တော် Sweden တက်စီချင်တာ Sweden တက်ရင်ဈေးပိုးတယ်250လောက်200လောက်နဲ့ရမှာ။ဟိုအင်္ဂလန်တက်သွားတော့ဈေးကခေါင်းနှစ်ဆတက်သွား။ဆိုတော့အင်္ဂလန်ဘိုလူပွဲတက်သွားတော့လက်မှတ်အနည်းဆုံးမရှိဘူးပေါင်400 450လောက်တော့ရှိမှာပဲဘိုလူပွဲ။ဒါမဲ့အင်္ဂလန်တက်တာလည်းကောင်းပါလေ။အင်္ဂလန်တက်တော့လည်းအင်ရှင်ပြည်သက်တွေတည်းပျော်စရာပေါ့။ Everybody ဟုတ်တယ်ဆယ်သန်းနဲ့ဆယ်သန်းနဲ့ဆယ်သန်းပဲဈေးဆယ်သန်းနဲ့ဈေးတက်မှထားလေဟုတ်တယ်။မသိသေးဘူးဗျ Champion League ကနောက်နှစ်မှထင်တယ်ဗျအခုလောဆယ်တော့ကျွန်တော်မပြောင်းတော့ဘူးနောက်ရသည်မှပြောင်းမှထင်တယ်ကျွန်တော်တို့ Champion League ကလေဟွမ်မာတာတော့အခုလောဆယ်ဘယ်သေးမှသတိမသိသေးဘူးဗျ Top 4ဘယ်သူဝင်နိုင်လဲဆိုတော့ Top 1 2ကတော့ Man City နဲ့ Liverpool ပဲပြီးကျန်တဲ့နှစ်သင်းနေရာတော့ကံပဲဂရင်းဝူကတော့ကျွန်တော်ထင်တော့အခုဘာမကြောက်ဂရင်းဝူကြောင်လဲလေဟုတ်ပြီကျွန်တော်ကအမရိုက်ကူးအတွက်အရေးကြီးတဲ့ပစ္စည်းတစ်ခုမှားလာတာအဲ့ပစ္စည်းလေးကကျွန်တော်ဘောလုံးကွင်းသွားရင်ယူသွားဖို့ဆိုပြီးတော့အဲ့ဒီကောင်ကမရှိဘူးတဲ့လီရိုက်ဆန်ကြီးကတော့အာဆင်နယ်တည်င်းတော့တောက်လျှောက်တက်နေပါပဲဒါပေမဲ့ဘလိုချင်နေလို့ရှိရင်ကျွန်တော်တင်တော့မဖြစ်နိုင်ပါဘူးအဲ့ဒါလေကောလာဟာတာတွေများဒါပေမဲ့တက်တာတော့တော်တော်လေးတက်တယ်ဆန်ကြီးရဲ့တည်င်းကနေမရဲ့အပြောင်းရွှေ့ရတော့ဘာမှမရှိပါဘူးအဲ့လောက်ကြီးထူးထူးခြားခြားကြီးလေးနေမအပြောင်းရွှေ့โอเคဒါကျွန်တော်တို့ဒါအပြောင်းရွှေ့အကြောင်းလည်းပြင်းနေပြောပါဆိုတော့နောက်ဒါကျွန်တော်တို့ဒါ UK Match Day Facebook Live ကိုဒါလန်ဒန်မြို့ကနေတင်ဆက်ပေးတာပါဆိုတော့ကျွန်တော်တို့ဒီကနေ့အစီအစဉ်ကိုအဓိကပံ့ပိုးကူညီပေးတဲ့အတွက် One Day Five ကိုလည်းကျေးဇူးတင်ပါတယ်နောက်တစ်ခုကတော့ဘလိုချစ်ပြည်သက်ဒီ comment မှာဒါကောမမကြည့်ရှုကြတဲ့သူတွေအားလုံးလည်းကျေးဇူးတင်ပါတယ်။ view 1000ပြည့် 1000 ပြည့်ဘူးလားတဲ့ view ကကျွန်တော်အရင်က1000လောက်ရှိတယ်ကျွန်တော်1000လောက်ရှိတယ်။နောက်ပိုင်းကျတော့ကျွန်တော် live မလုပ်တော့လို့ view ပြန်ကျသွားတာ။ view ကအဓိကမဟုတ်ပါဘူးဘောလုံးပဲတစ်ယောက်ပဲကြည့်ကြည့်နှစ်ယောက်ပဲရှိကြည့်ဘယ်နှစ်ယောက်ပဲကြည့်ကြည့်ကြည့်နေရပြီ။ဆိုတော့ကြည့်ရှုအားပေးကြတဲ့ဘောလုံးချစ်ပြည့်တဲ့အားလုံးလည်းကျေးဇူးတင်ပါတယ်။ comment မှာ comment မှတ်ပေးကြတဲ့သူတွေအားလုံး share ပေးကြတဲ့သူတွေ group မှာ share ပေးကြတဲ့သူတွေအားလုံးလည်းကျေးဇူးတင်ပါတယ်။ဒါကျွန်တော်တို့ဒီကနေ့အစီအစဉ်ကိုလန်ဒန်မြို့ကနေတိုက်ရိုက်တင်ဆက်ပေးတာပါကျွန်တော်တို့အစီအစဉ်မှာဒါပေါဝင်ပြီးတော့ဒါဘလုံးချောင်းသိကျင်တဲ့သူတွေမေးမြန်းကြတဲ့သူတွေကွန်မန့်ပေးကြတဲ့သူတွေ share ပေးကြတဲ့သူအားလုံးကျေးဇူးတင်ပါတယ်ဒါကျွန်တော်တို့ဟိုအဓိကပံ့ပိုးတဲ့ One Dispatch ကိုလည်းအထူးပဲကျေးဇူးတင်ပါတယ်Griezmann နဲ့မလဲပါဘူး Griezmann မလဲဘူးကျွန်တော်ဤရပတ်ထားဗျဆိုတော့ဒါကျွန်တော်တို့ဒီကနေ့အစီအစဉ်ကိုဒါကြည့်ရှုအားပေးကြတဲ့မြန်မာနိုင်ငံသူနိုင်ငံသားကဘာရဲကမြန်မာနိုင်ငံနိုင်ငံသားတွေအားလုံးအထူးပဲကျေးဇူးတင်ပါတယ်ကြည့်ရှုအားပေးတဲ့ဘလုံးပြည့်တဲ့တွေပဲကျေးဇူးတင်ကြောင်းပြောရင်းနဲ့ဒါကျွန်တော်တို့ရဲ့ Facebook Live ကိုလန်ဒန်မြို့ကနေတိုက်ရိုက်တင်ဆက်မှုကိုဒီမှာပဲအဆုံးသတ်ပါစေနောက်တစ်ခုကတော့ဒါကျွန်တော်တို့ဥရောပဘလုံးပြိုင်ပွဲတွေနဲ့မှာကျွန်တော်တို့ဘလုံးပြည့်တဲ့တွေအတွက်ဒီဟာဒီမှာထူးခြားအနေနဲ့ကျွန်တော်ဘလုံးကွင်းတွေခက်များများသွားပြီးတော့ဒါ live day ပါတယ်တခြားစိတ်ဝင်စားခြင်းအကြောင်းလေးတင်ဆက်ပေးဖို့လည်းရှိပါတယ်နောက်တစ်ခုကတော့ဒါ match day blog တွေပို့လို့ဖို့ရှိတယ်ပြီးရင်
ီပေါ့ကတ်အစီအစဉ်လေးလည်းကျွန်တော်တို့တခြားထပ်ပြီးလုပ်ဖို့လည်းရှိတယ်ဒီနေ့ရာသီသက်မှာဒါတခြားသော different လေးတွေလည်းကျွန်တော်လုပ်ဖို့ရှိပါတယ်ဘာဖြစ်ဖြစ်ကျွန်တော်တို့ဒီနေ့အစီအစဉ်ကိုအမြဲတမ်းကြီးရှုအားပေးနေကြတဲ့ဘလုံးချင်းညီကိုပြည့်တက်တဲ့အားလုံးစိတ်ချမ်းသာကိုယ်ချမ်းသာအနေနဲ့ကင်းဘေးကင်းရှာပါလေတော့ဒီကနေ့အစီအစဉ်ကိုလည်းကြီးရှုအားပေးကြတဲ့မြန်မာနိုင်ငံကကဘာရဲကဘလုံးပြည့်တက်တဲ့အားလုံးလည်းအထူးပဲကျေးဇူးတင်ကြောင်းပြောရင်းနဲ့ကျွန်တော်ရဲ့ Facebook Live စီစဉ်ကိုလန်ဒန်မြို့ကတိုက်ရိုက်တင်ဆက်မှုကိုဒီမှာပဲအဆုံးသတ်ပါစေအားလုံးကျေးဇူးတင်ပါဗျာ